သာသနာတော်နှစ်2550ခုနှစ်ကောဇာတက္ကရာ1369ခုနှစ်ဘုဒ္ဓဂိမ္မန္တနွေဥတုနွေကာလပထမဝါစုလ33ရက်2009ခုနှစ်6လပိုင်းဇွန်လ28ရက်နေ့ညတွင်ရန်ကုန်တိုင်းရန်ကုန်မြို့စမ်းကြောင်းမြို့နှင့်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလမ်းကံမြင့်ကျောင်းတက်ကြီးအတွင်ဆင်းရဲကျင်းပတဲ့ဝါစုဦးညဓမ္မသဘင်ခရင်းညမတ္တိလူတန်းတဲ့ပုဂ္ဂိုလ်ကရန်ကုန်မြို့မရန်ကုန်မေခလာအမတ်လေးချီမလေးချီမှနေတဲ့ဥကျော်လွင်တော်နွယ်နွယ်ရင်တမိစိတ်စိတ်တမိပူပူမိသားစုတို့ကမတ္တိလူတန်းပြီးတော့တရားကိုချစ်ခင်တရားကိုနှက်သက်တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမြတ်လို့တရားကိုတန်ဖိုးထားလို့ရှိကြတဲ့သူတော်ကောင်းအပေါင်းတို့စုပေါင်းစီရင်ခြင်းပါပြုလုပ်တဲ့ဓမ္မဒါနတရားအလူအမတ္တဒါနအမြဲနိဗ္ဗာန်အလူပွဲကြီးနိုင်ဟောကြားအပ်သောပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ၅ရပ်တို့တွင်ခௌတကနိကေဓမ္မပရပါဠိအထကထာမက္ကဝတ်၌လာသောအနတ္တလက္ခဏဝတ္ထုပထမနေ့ကအနိစ္စလက္ခဏဝတ္ထုမနေ့ကဒုက္ခလက္ခဏဝတ္ထုခဏိအနတ္တလက္ခဏဝတ္ထုဒီအနတ္တလက္ခဏဝတ္ထုမှာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်ကိုအများနားလည်အောင်မြန်မာစကားတို့ဖြင့်တန်စာဆင်၍ဟောကြားအပ်သောထင်သလိုဟုတ်မဟုတ်တရားတော်မြဲတာနဲ့မမြဲတာဆင်းရဲတာနဲ့ချမ်းသာတာအစဉ္ညနဲ့ချမ်းသာခဏိထင်းတယ်လို့ဟုတ်မဟုတ်ဒီတရားတော်ကိုဟောကြားနာကြရအောင်တရားတော်မြတ်ကြီးကိုမဟောသိမ့်မီမနာသိမ့်မီတရားပိုင်ရှင်အစစ်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးအားပါရမီပြည့်ဘုရားရှင်ကိုနဲ့ဂုဏ်တော်ပုံတော်ဒီအာယုံပြုပြီးတော့ရှေးဥစွာလက်အုပ်ချီမို့ရှိခိုးကြပါအောင်စုနရသဘောအနိကေတုဘဝေတုတိန်တပါရမီနမမိတိရတံနိသံဘုရိတဝါအာဂတောဝရံနရသဘောအနိကေတုဘဝေတုတိန်တပါရမီနမမတိရတံနိသံဘုရိတဝါအာဂတောဝရံယောနရသဘောဇာတိအနာဝိတယဟုသုံးပြထင်လင်းခဲ့တွင်ဝယ်နေမင်းရာချောင်းချီဝါရောင်တို့ထိန်ပြောင်းရှက်တန်းရှုမခန်းအောင်တင်ဆန်းထွန်ပါဂုံပေါင်းခသည်နရဥကအရှင်ဘုရားရှင်ကိုရောမြတ်ကြီးသည်အနေကေတုတိန်တန်ကလေးကိန်းခံပွေအောင်တွေ့ရင်မရများပြန်လာကုန်တော်ဘဝေတုနှိမ့်တုံမြင့်တုံယဟဘုံတို့ကြိုက်ကြုံရဘုံဘဝတို့၌တိန်တပါရမီဒါနအစာများလာပေါ်ရ30အညီပါရမီတော်တို့ကိုပုရိတဝါပြိမတန်နံရေကမန္တရရွှင်လင်းကြည့်ပြုဖြစ်ကျင့်တော်မူခဲ့ပြီးဝါပုရိတဝါအတံမြေတုသွေးစုပင်လေရေပြင်းကျဲနှင့်မိုးကျဲမျက်လုံးပမာရှုံးအောင်အဆုံးမရှိကနန်းချီမြတတိရှိရှုဖြစ်ကျင့်တော်မူခဲ့ပြီးအာဂတောသာတုပမာများသူငါတို့တောင်လက်မရပြီးနိဗ္ဗာန်ကြီးကိုမမီးပင်ခွန်ဆင်းရဲစွာဖြင့်ကြွလာလေကြွလာတော်မူခဲ့ပါ၏ဝရံပါရမီကျွင်တန်ကြီးနယ်ဟုလူဝဲထင်ရှားအမျိုးအဖျင်းမချားပြီလက်မြင့်မြတ်လည်းမြင့်မြတ်တော်မူပါပြီထတော်ဝါဝရံသူနတ်မြတ်သတ္တဝါတို့လွန်စွာလီးမြတ်တောင်းတလည်းတောင်းတပါပြီထတော်ဒန္တရသမံနှုံးဒုမယသုံးဒုဘဟုနရဥကထိုဘုရားရှင်ကိုတော်မြတ်ကြီးကိုအဟံသူတော်သူမြတ်လူနဲ့နတ်တို့ကျေနပ်ရံမြောင်းတရားဟောမဲ့ဘုရားတပည့်တော်သည်မယံသူတော်သူမြတ်လူနဲ့နတ်တို့ကြည်နဲ့ယံမြောတရားဖို့တရားနာကြမဲ့ဘုရားတပည့်တော်တို့သည်နမေနမမမနိုင်ရှင်သာခုံများစွာကိုတတ္တယေစုစိတ်မှမြူလျက်ကြည်နူဝန္တာရှ िख ိုးဥညွကြပါကုန်၏အရှင်ဘုရားဣမိနဗုဒ္ဓံပဏ္ဏမိနဤသို့ဘုရားရှင်အားရှ िख ိုးရကြောင်းဖြစ်သောပဏ္ဏမအစီရဏကြောင့်
มีมาองค์เด็กเงี้ยองค์ยุ่ยจีองค์เมียมีแต่ยาพ่อแม่พยานจะไปดออาโนอันมากรรมองค์เด็กเงี้ยองค์ยุ่ยจีองค์เมียมีแต่ยาพ่อแต่ยาน่าจะแม่พยานจะไปดอโตอาสยามเมงลันทวีบันเนตยามมังอัปององยององยาองเมงลาดีอัตุบวัตุมีจิลักขันมาล้วนละโดสัสสะมาด้วยอมันเมผิดบาสีตรีအစိမ့်လေးရသုံးလောက်ကထထသတ်ပြီဘုရားရှင်ကိုတော်မြတ်ကြည်အားပါရမီဖြည့်ခဲ့တဲ့ဂုဏ်တော်ပုံတော်တွေကိုအာယုံပြုပြီးတော့လက်အုပ်ချီမှုရှိခိုးလို့ပြီးနေမျိုးတို့လိုလန်းတောင်းတတဲ့အတိတ်ပထနာအောင်စုမင်္ဂလာတွေတောင်းစုပြုပြီးတော့ဘုရားတော်ကိုဟောကြားနာကြားစုဆိုတော့အနိစ္စနဲ့အနိစ္စဟောခဲ့ပါတယ်မမြဲတာနဲ့မြဲတာဒုက္ခနဲ့ဒုက္ခဟောခဲ့ပါတယ်ဆင်းရဲနဲ့ချမ်းသာခဏိအနတ္တနဲ့အတ္တဟောရပါအနတ္တနဲ့အတ္တကိုဟိဆင်းရဲချမ်းသာလို့ဘာသာပြန်လို့မလွယ်ပါဘူးအလိုမလိုက်တာနဲ့လိုက်တာတို့မပိုင်တာနဲ့ပိုင်တာတို့မဆိုင်တာနဲ့ဆိုင်တာဒီလိုတွေဆိုရင်အတိတ်တွေကကိုပြောလို့တဲ့အတိတ်တွေနဲ့ငုံမိခြုံမိမယ်မထင်လို့ထင်တယ်လို့ဟုတ်မဟုတ်လို့အမိပေးလိုက်တာလောကကြီးကကိုထင်တယ်လို့ဟုတ်လားမဟုတ်ဘူးလားဟုတ်ပါပါဟမ်ကိုယ်မှရှိတဲ့တရားကရောကိုထင်တယ်လို့ဟုတ်လားမဟုတ်လားဟုတ်ပါပါအဲ့ဒါပဲအဖြေကအဲ့ဒါပဲလောကကြီးကကိုထင်တယ်လို့ဟုတ်လားဟုတ်ပါပါကိုယ်မှရှိတဲ့တရားကရေးရေးဖြည့်စမ်းပါကိုရှိတဲ့တရားကိုဟုတ်တော့ကိုရှိတဲ့တရားကကောင်းတယ်ဆိုတာဟုတ်ပါသည်ကိုထင်ထားတဲ့အတိုင်းကိုယ်မှရှိတဲ့ကုသိုလ်ကကောင်းကျိုးပေးတယ်သူကိုယ်တိုင်လည်းကောင်းတယ်ဆိုတာဟုတ်ပါသည်ဟုတ်လားမှန်ပါပါကိုယ်မှရှိတဲ့တတ္တဝရိယတတိတမာတိပညာသူတော်ကောင်းတရားတွေဆိုတာကောင်းတယ်လို့ကိုယ်ထင်ထားတဲ့အတိုင်းဟုတ်ပါသည်ဘုရားရှိခိုးခြင်းနဲ့တော့စိတ်ကဘုရားရှင်ကိုရမြတ်ကြီးကိုအာယုံပြုခြင်းနဲ့ဘုရားရှင်ကိုရမြတ်ကြီးပင်စောကိငါဦးကိုတရားဟုတ်တဲ့ပုံဘက်ကနေပေါ်လာဓမ္မစကပုဒ္ဒနာတုတ်တန်ကြီးဘက်ကနေပေါ်လာအဲ့ဒီပေါ်လာရင်လည်းဟိုတောင်စွန်းဓမ္မတုဒ္ဒတော်အကြောင်းစိတ်ကဘက်ကနေရောက်လာအရင်အရင်သာသနာပေါင်းရောက်အဲ့ဒီမှာနေတုန်းကဇာတိပိရိချတပိတပန်းနေနဲ့ည9နာရီအထိစာကျရဘုရားဝတ်တက်ပြီး9နာရီအထိစာကျရတယ်9နာရီကျော်ရင်ကိုယ့်ရဲ့ကိုယ်ပိုင်အချိန်ပေးပင်မန်းလို့ကျမကြီးမကောင်းလို့ကျင်းလို့တဲ့လူကကျင်းမကျင်းလို့တင်စာဆက်ကျက်ကြတာပေါ့တချို့ကျတော့တရားစကားတွေပြောအဲတရားစကားတွေပြောတဲ့အခါကိုစံကြဘုန်းကြီးဖြစ်နေတဲ့အချိန်မှာကြောင်းမှာဝရန္တာမှာလတ္တာမတာတာရေမရှိတော့အမောင်ကတော့လတ္တာလို့ပြောရင်လတ္တာတဲ့အရာတာကိုခံနေရသေးတယ်မမှီသေးတဲ့လတ္တာမှောင်မဲနေတဲ့အချိန်မှာဝရန္တာမှာတိုးထဲမှာတောင်စွန်းစရာဘာမှကိုမမြင်အောင်ကောင်းကင်ကလည်းမောင်မဲသတ္တောကြီးကလည်းမောင်မဲအကြောင်းဘက်ကလည်းမောင်မဲပြီးအဲ့ဒီအချိန်မှာတရားစကားပြောရတာဟိုတရားအရာတာကိုပို့အာယုံပြုရတာအဲ့ဒီမှာသူတို့ငယ်တဲ့သူတွေမေးကြတယ်ဖြေပေးတယ်ဆရာတော်ဘုရားကြီးထံမှာရောက်တော့ပွင့်ရတဲ့ပုဂ္ဂိုလ်တွေလည်းများသာသနာ့ဘောင်ရောက်လာကြတာဆရာတော်ဘုရားကြီးလည်းရှိပါသေးတယ်အဲ့ဒီတော့ကဗာမေးတော့ဆိုတော့ဘုန်းကြီးဖျားတယ်အာစရိတယ်ဒါလို့ပဲဆရာတော်ဘုန်းကြီးတွေကိုအာစရိလို့ခေါ်တယ်ဘုန်းကြီးလို့ခေါ်တယ်ဆရာကြီးလို့ခေါ်တယ်ဘုန်းကြီးဖျားတဲ့ဓမ္မစကပုဒ္ဒနာတုတ်တံဟောတာဖျားရှင်ကိုရမြတ်ကြီးတညာလုံးဟောတယ်လို့ပြောတယ်အေးဟုတ်တယ်ညဦးရံကစဟောလိုက်တာလေတညာလုံးဟောတယ်လို့ပြောတယ်အေးဘာဖြစ်လို့တော့တပည့်တို့အခုရွတ်တဲ့ဓမ္မစကြာကြတူတူလေးပါလားဖျားရှင်ကိုရမြတ်ကြီးကအဲ့ဒါကြီးကိုပဲထက်ခါထက်ခါရွတ်နေတာလားဟုတ်လားခဏဘုရားရှင်ခိုးရင်လည်းအဲ့ဒါပေါ်လာဘုရားရှင်ကိုတော်မြတ်ကြီးရဲ့နှုတ်လျာတော်ကစကားပြောတော့မြန်လိုက်တာအရှင်အာနန္ဒထက်အဆများစွာกว่าအရှင်အာနန္ဒနှုတ်တော်ကလည်းမြန်လိုက်တာသူ့လိုကိုယ်လိုပြောတဲ့သူတွေတဲ့မြန်အဲ့လိုဆိုရင်ဘုရားတဲ့ဘုန်းကြီးအဲ့ဒါဆိုရင်ဘုရားရှင်ကိုတော်မြတ်ကြီးဒီဓမ္မစကပုဒ္ဒနာတုတ်ကိုဟောမယ်ဆိုဟိုတပည့်တော်တို့ပြောပြောရင်ဘုရားတဲ့2မိနစ်3မိနစ်နဲ့တင်ကိုပြီးသွားနိုင်တယ်
ဟုတ်လားအဲ့ဒါလေးတပည့်တော်တို့နားမနေလို့ရှင်းပြသမှာဖြစ်ရတယ်ကဲကဲဖြည့်ရှင်ကုရမေကြီးတကယ်ဟောရင်ဘယ်နှမိနစ်5မိနစ်ပဲထား5မိနစ်နဲ့တည်းမပြီးနိုင်ဘူးလားပြီးနိုင်တာ5မိနစ်တော့မကြာတော့ဘူး3မိနစ်လောက်နဲ့ပြီးမှာဒါမြင့်တညာလုံးခေါ်နေတော်မူတယ်ဆိုရင်တညာလုံးဘာတွေခေါ်နေတာလဲဩဩဘာတရားခေါ်တာလဲပြောတာဘယ်နဲ့လူနဲ့ပြန်มาตัดတော့ခါလေးဒီတရားပဲဒီတရားပဲမင်းညာကတို့တဏှာကြီးမဟုတ်ဘူးလားတမန်မင်းညာကလည်းတဏှာကြီးမဟုတ်ဘူးလားဖယားရှိခိုးတဲ့3မိနစ်ခွဲကိုခဏဖယ်လိုက်တဏှာကြီးတော့ပြေးတာတမန်မင်းညာကခေါ်ခဲ့တဲ့တရားတွေကိုအလုံးခြုံလိုက်ရင်လောကကြီးကမမြင်ကိုရှိတဲ့တရားကအဲ့ဒါပဲအဲ့ဒါပဲအဲ့ဒီစကလုံးကိုနားမလည်နားလည်အောင်ဟောပြရတာသဘောပေါက်လားဟဲ့ဦးစိတ်ကနေတညာလုံးခေါ်သွားတယ်ဗါတဲ့တို့လောကကြီးကမမြဲဘူးကိုတရားကမြဲဟဲ့အဲ့ဒါဆိုတဏှာကြီးဘာလုပ်နေတာတို့ဒီပြိသက်တွေကိုနားမလဲနားလဲအောင်ပြောပြနေရတာအလုံးအနစ်ချုပ်လိုက်တဲ့လူရင်းအချုပ်ကတော့ဓမ္မစကဗောဓနာတုတ်တန်ထဲမှာရှိတဲ့စကလုံးတွေပဲရှိတဲ့စကလုံးတွေရဲ့အတိတ်ပဲပို့လို့နှုတ်เสียလို့လို့ဖြည့်เสียဘာလို့တညာလုံးခေါ်တော်မူတာလဲလို့မေးရင်ဟဲ့တရားနာတဲ့သူတွေမသိသိအောင်ဟိုလိုလဲ့ပြောလိုက်ဒီလိုလဲ့ပြောလိုက်ပြဆက်ခင်း၅ဦးမှာတပားပဲပါဖြစ်တာဒီဟိုလိုလဲ့ခေါ်လဲမရဘူး၄ပါးဒီလိုလဲ့ခေါ်လဲမရဘူးတို့လဲတဏှာကြီးလုံးလုံးခေါ်ပြတာဟိုလိုဒီလိုလဲ့လို့ကိုပဲမင်းညကခေါ်ခဲ့တဲ့တရားဟဲ့တလောကလုံးကဒုက္ခဒုက္ခသစ္စာဒါပေမဲ့ကိုညံဘာဖြစ်ရမှာလဲချမ်းသာရမင်းကိုစိတ်ချမ်းသာရမင်းကိုခန္ဓာကြီးလေဟောတာဟောတာပါစောစောကပဲဝင်လာတော့ပြတ်ဆိုတိတ်ခွေလေးပိတ်လိုက်တယ်လေဖုန်ကြီးလေးလာဘယ်နေရာပိတ်ထားလို့ဆိုတော့တမန်မနစ်တုန်းကခေါ်တဲ့ဝေဒနာဖတ်တာပစ္စည်းကဝေဒနာမှာဝေဒနာကဒုက္ခလားဒုက္ခလားပြတ်ဆိုပိတ်သွားတယ်။အေးနော်။သူတို့ဖြေတာမားတော့တိတ်ခွေကအဲ့နာပိတ်လိုက်ရ။တရားတူတူခေါ်တာနဲ့ရှိရှိခေါ်တာနဲ့နားလည်မလား။အနစ်ချုပ်လိုက်ရင်ဂဏိတညာလုံးခေါ်အောင်တော့အနစ်ချုပ်လိုက်ရင်ထင်သလိုဟုတ်မဟုတ်ပါပဲ။โอติยานันปริตังอปองตุรกงโลตบ้องป้องไล่ซ้ํามาพญาရှင်กุรอเมจีมณีกบอดิกุมาระตုတ်ตันนี้ก็ฮ้อน่ะดิโกเปียวกิโลตะชุหลุน้าไม่ชินยังไม่ชินอาลงฉုံไล่เองเนาะโกซินเย่เนมะคันเนสึกซินเย่เนมะคันเนญานซินเย่เนโกชันตาสึกชันตาญานชันตาอองนี่อะရှင်พญาเมจายามาทุกข์တို့ဒုက္ခတို့ပฏิပဒါရှိတယ်ဗျာစင်စင်ရဲ့ကျင့်ရတယ်ချမ်းသာတာကျင့်ရတယ်ခိမ့်မပညာဒါနပညာရှိတယ်ဗျာဖြည်းဖြည်းသိတယ်မြန်မြန်သိတယ်အဲ့ဒါတွေじゃအရှင်ဖျက်ဘယ်လိုပြောမလို့တပည့်တော်တို့ကဒုက္ခပฏิပဒါနဲ့တရားရမဲ့သူမို့လို့ဘာခံရတာခံရဘူးထိုင်ရင်လည်းအာထုတ်ခေါင်းပေါ်အလေးဆယ်ဘိတ်သားလောက်ရွက်ရက်ရင်လည်းအာထုတ်ခေါင်းပေါ်ဆယ်ဘိတ်သားလောက်ရွက်လျောင်းတဲ့ရတ္တ၄ပါးဣရိယာအဲ့ဒီဒုက္ခခံပြီးအာထုတ်အဲ့ဒါလို့မဟုတ်ဘူး။အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့တရားအလုတ်ဘာဝနာအလုတ်ဆိုတာစိတ်အလုတ်ပါ။ကာယကံနဲ့ကိစ္စမပြီးဝစီကံနဲ့ကိစ္စမပြီးဘာနဲ့မှကိစ္စပြီးမှမနောကံနဲ့မှကိစ္စပြီးမှအဲ့ဒီမနောကံနဲ့ကြင်ကြံကြိုးကုတ်အာထုတ်တဲ့အရှင်မြတ်ဒီဟိုးအရှင်သာရိပုတ္တအရှင်မောင်းခလငါစဒုက္ခရစရိယာကြီးကျင့်တယ်ဘုရားရှင်ကိုရောမြတ်ကြီးဒုက္ခပฏิပဒါလာလာမှမဟုတ်ဘူးနော်ဒုက္ခရစရိယာကြီးကြည်တာဒုက္ခပฏิပဒါလာလာမှမဟုတ်ဘူးအဲ့ဒါကဒုက္ခခန္ဓာတက်တယ်ဒုက္ခခန္ဓာကနှစ်မျိုးရှိတယ်ဘုရားရှင်ကိုရောမြတ်ကြီးတိုင်းကိုရောမြတ်ကြီးတိုင်းဟာဒုက္ခရစရိယာကျင့်ရတယ်6ရက်တော့လကောင်း6နာတော့လကောင်း6နှစ်တော့လကောင်းစသည်အားဖြင့်အခု6နှစ်ကျင့်ခဲ့တယ်ဆိုတာဒီဝိဘတ်တော်ပါလို့6နှစ်ကျင့်ကတ္တဗ္ဗဖျားရှင်ကိုရမြကြီး6ရက်တည်းဟုတ်လား
ပြောเสียရှိတာဗောအရှင်ဘုရားဒုက္ခရစရိယဒါတော့ဒုက္ခရောက်တာဘုရားမကြင့်မှန်နေလားလို့မေးဝတ်တော်လမ်းလို့ကြင့်ရတာကကြာရှည်တဲ့ရက်ကတစ်မျိုးဝတ်တော်မလမ်းလည်းပဲအဲ့ဒီ6ရက်တော့ကတော့ကြင့်ရသည်တန်တန်တသိမ့်မှာ6ရက်ကြင့်ရတာကွဘာကြာတော့ဟုတ်တယ်မို့လားဘာလို့ကြင့်ရတာလဲလို့မေးရင်နောက်တစ်မျိုးဖြေပြီးဝတ်တော်လာတာမထင်နဲ့နော်ဟေးဂေါတမဗုဒ္ဓဘုရားရှင်ကိုတော်မြတ်ကြီးကဖျားရည်လို့မကြည်ညိုမယုံသေးတဲ့ပုံကိုယ်တွေကဟေးဒီလိုဒုက္ခရစရိယကျင့်နာမျိုးကိုဖျားရှင်ကိုတော်မြတ်ကြီးမကျင့်ခဲ့ဘူးဆိုရင်အတ္တကိလမထကိုသူပေပြီးတော့ကာမဒုက္ခလိကကိုသူပေပြီးတော့ဈာရမမစ္စိမပฏิပဒလမ်းရှိတဲ့ဟိအဲ့ဒါမှနိဗ္ဗာန်ရောက်တယ်ဆိုတာမဖြစ်နိုင်ဘူးတဲ့ဘာလို့တော့ဆိုအတ္တကိလမထအကျင့်ကိုသူကိုယ်တိုင်မကျင့်ဘူးပဲနဲ့ပြောတာအဲ့လိုစွတ်စွဲကြလိမ့်မယ်လေရှင်းလားမှန်ပါတယ်ဒါမြင့်ဒုဗျာရှင်ကိုတော်မြတ်ကြီးဒီဘာလို့ဒုက္ခရစရိယာကျင့်ရတာသူများစွတ်စွဲမှာစိုးလို့လို့မဖြေပါဘူးဒုဗျာရှင်ကိုတော်မြတ်ကြီးဟာသူများစွတ်စွဲမှာမစိုးဘူးစွတ်စွဲတဲ့လူတွေကိုတနာတော်မူလုံးလို့ရည်ကြည့်တယ်နော်ဟုတ်လားဒုဗျာရှင်ကိုတော်မြတ်ကြီးဒီဘုရားရှင်ကိုတော်မြတ်ကြီးဒီဟာသူများစွတ်စွဲမှာစိုးရင်မရှိဘူးစွတ်စွဲမဲ့လူတွေကိုတနာတော်မူလို့တော့ငါကျင့်ခဲ့ဘူးပါတယ်ကွာလို့ပြောခြင်းတဲ့စကားကြောင့်ဟုတ်လားဟိုးကြီးညိုစရာကောင်းလိုက်တာကွယ်ဒုက္ခရစရိယာကျင့်တာတော့ကိုယ့်အတွက်မဟုတ်ဘူးသူများအတွက်သူများဆွဆွဲမှကြောက်လို့ဆိုတော့စိတ်နှမနာဆွဆွဲတာတော့ဘာဆိုးတာရှိမလို့သဘောပေါက်သွားလားကြီးညိုစရာကောင်းလိုက်တာနော်အဲ့လိုမျိုးကြာအခုဒီလူတွေကိုင်းအပင်ပန်းခံပြီးတော့တရားထိုင်နေတာဘယ်သူဆွဆွဲမှဆိုးလို့တရားအထုတ်တဲ့အခါမှာဥစ္စေကိဏကမထိုင်နဲ့လို့မပြောထိုင်တဲ့ဣရိယာပုဂ္ဂိုလ်မပေထိုင်ရင်တရားရသွားကြတာတွေဒုနဲ့တွေသိပါသည်လျောင်းထိုင်ရသွား၄ပါးဣရိယာတရားရသွားကြတာတွေသိပါသည်ဟေးလျောင်းထိုင်ရသွား၄ပါးဣရိယာကလွတ်ပြီးတော့တရားရသွားတာတောင်ရှိသည်ဟုတ်တယ်မလားမထိုင်နဲ့လို့မပြောအမတ်ခံနဲ့ထိုင်မှာအပင်မှန်ခံပြီးမထိုင်ဖို့ပြောတာသဘောပေါက်လားဘုရားရှင်ကိုရောမြတ်ကြီးမနေ့ညကပြောခဲ့တဲ့ဗောဓိကုမာရဝတ်သုတ်တံမှာညီမပြန်ဖတ်ကြည့်တဲ့လူတွေသိပါလိမ့်မယ်။မနေ့ကတယောက်လာလို့ဖတ်ကြည့်စမ်းတော့ခိုင်းလိုက်သေးတယ်။ "तू ဖတ်ခြင်းမဖတ်မယ်ကြောချင်းကြောသွားလိမ့်မယ်"။ဒါကြောင့်မို့လန့်ပြောလိုက်ရတယ်။ဘုရားရှင်ကိုရောမြတ်ကြီးနှခေါင်းလေးပိတ်နားလေးပိတ်ပါးစပ်လေးပိတ်ပြီးတော့ထွက်လေဝင်လေကိုအာခေါင်းလေပင်ကိုရှာနေလန့်ထောက်ပြီးတော့ကြည့်နေတဲ့အခါအဲ့ဒီအကျင့်နေကျင့်နေအခါမှာဘလောက်ထိဘုရားရှင်ကိုရောမြတ်ကြီးကိုတော်နဲ့နှုတ်ကပြောထားတယ်ဆိုတော့ငါမှအားကောင်းတဲ့ဝရိယရှိသည်ငါမှခိုင်မြဲတဲ့တတိရှိသည်ဒါပေမဲ့ကိုပင်မနေပါသည်ဟုတ်လားဝရိယမရှိကမဟုတ်ဘူးပါဠိလိုရွတ်လဲနားလည်းမမဟုတ်လို့ပါဠိလိုမပြောတော့ဘူးမြန်မာပြန်တော့သွားဖတ်ကြည့်အားကောင်းတဲ့ဝရိယလည်းရှိသည်ခိုင်မြဲတဲ့တတိလည်းရှိသည်ကိုပင်မနေပါသည်ဗောဓိကုမာရမင်းသားကဖြည့်တဲ့ရှင်ပြားတဲ့အဲ့လိုသားဆိုရင်ထင်းကြောင့်ဥပမာပေးခဲ့တယ်မို့လားမှန်ပါပါဘုရားကိုဆင်းရဲကိုပင်မစိတ်ပင်မယုံမဲ့ရှိတော့မတော့ပေါ့တဲ့မီးမပွင့်နိုင်ဘူးတဲ့ဘုရားရှင်ကိုရောမြတ်ကြီးကအဲ့လိုမျိုးကိုပဲခန္ဓာကိုယ်ထွက်လေဝင်လေကိုပိတ်ပြီးတော့ဆောနေတာကိုပင်မနဲ့ဝိရိယမရှိဘူးလားရှိတာမှန်ပါပါတတိမရှိဘူးလားရှိလားမှန်ပါပါတတိကိုတဏ္ဏတတိမဟုတ်ဘူးတဲ့ခိုင်ရဲတဲ့တတိတဲ့ဝိရိယတဏ္ဏဝိရိယမဟုတ်ဘူးမလဲအားကောင်းတဲ့ဝိရိယရှိတယ်တဲ့ဒါပေမဲ့ညာနာယဒတနာယအနုတ္တရံအဘိသံဘောဓာယမရဘူးလေညာလည်းမရဒတနာလည်းမရအဘိသံဘုဒ္ဓလည်းမရဒါကနောက်မှပြောမယ်ခုနဟာလေးပြန်ပြောမယ်မိမိစိတ်နဲ့စိတ်ကိုလည်းဖိနေတယ်ကြိတ်နေတယ်ဖြစ်နေတယ်ညစ်နေတယ်ကိုယ်စိတ်ကိုနိုင်အောင်လုပ်နေတယ်တဲ့ဒါပေမဲ့လို့ကိုယ်ဘာဖြစ်နေလဲတတိမရှိဘူးလားရှိလားရှိပါဝရိယမရှိဘူးလားရှိလားဘာတတိဘာဝရိယလဲအာကောင်းတဲ့ဝရိယခိုင်မြဲတဲ့တတိကိုယ်စိတ်ကိုဖိနေတာခန္ဓာကိုယ်ကြီးအပင်မခံပြီးကိုကျင့်နေတာဟေးဘုရားရှင်ကိုရောမြတ်ကြီးကျင့်နေတာကဘု து အတွက်တတဝါတွေကိုတနာတော်မူမှာစိုးတနာတော်မူလုံးလို့စွတ်စွဲရင်ပြည့်စည်ကုန်မှာစိုးလို့တနည်းပြောပါဆိုဝတ်ခံဝတ်တော်ခံလာဝိဘက်တော်လာတာဟုတ်လားမထိုင်နဲ့ပြောတာလားအပင်မခံနဲ့ပြောတာလား
ဥစ္စေကိနမထိုင်နဲ့လို့မပြောဘူးနော်မထိုင်နဲ့လို့သာပြောရင်အမလီသွားပြီသွားပြီသွားပြီဖယံတရားစော်ကားရံရောက်တယ်ထိုင်မှာထိုင်တို့ရက်လဲရက်သွားလဲသွားလျောင်းနဲ့လျောင်းဟာမလျောင်းနဲ့လို့ပြောရင်မိသစ်စစ်ဒူတီနဲ့ပြောလို့ရမရနဲ့ပြောလို့မရဘူးမသွားနဲ့ပြောလို့မရဘူးမထိုင်နဲ့ပြောလို့မရဘူးဟောပဲတီလာဒူတီငါတတ်တာအဲနားရှုပ်သွားမှဆိုလို့ရှင်းရှင်းပြောမယ်တရားထိုင်ကြပါကိုကိုကိုအပင်မန်းခံပြီးတော့ပင်မန်းမှတရားရမယ်ဆိုတာမျိုးတော့အနိစ္စလောကကြီးကမမြဲပါဒုက္ခလောကကြီးကဆင်းရဲတာအနတ္တလောကကြီးကအလိုမလိုက်အကြိုက်မဆောင်တာဟေးအဲ့ဒါကမြန်မာလူပြောနေတာပါဠိလိုပြောရင်အနိစ္စဆိုတာခယတ်ထေနာအနိစ္စဒုက္ခဆိုတာကဘယတ်ထေနာဒုက္ခအနတ္တဆိုကအဝတ္တဝတ္တနာထေနာအနတ္တသနာပါတော်ဟန်တိလိုက်အနိစ္စဆိုတာဟေးတဲ့ခယတ်ထေနာပြတ်တက်တဲ့သဘောရှိလို့ကိုအနိစ္စဖြစ်ပြီးပြက်တယ်ဖြစ်ပြီးပြက်တဲ့အခါမှာအကျင့်အရေးအတွက်နဲ့ပုံသဏ္ဍာန်အယောင်အဆင်းတွေပြက်သွားတာဟာပြညတ်တကယ်ပရမတ်ကိုမြင်တဲ့အခါအနိစ္စသဘောဒီပါလေပြက်တဲ့သဘောပဲရှိတယ်ပြက်တဲ့သဘောမှာပုံသဏ္ဍာန်ပါသလားမှန်ပါဗျာအယွဲပါသလားမှန်ပါဗျာအကျင့်တွေပါသလားမှန်ပါဗျာသဘောပေါက်လားမှန်ပါဗျာအဆင်းတွေပါသလားမှန်ပါဗျာနေရာတွေပါသလားမှန်ပါဗျာပုံသဏ္ဍာန်အယောင်အဆင်းအယွဲအစအချိန်ကာလနေရာတွေပြောင်းလို့ပြက်သွားတဲ့ဟာဒီပညာအိဋ္ဆာအဲ့ဒီပညာအိဋ္ဆာကိုနှလုံးသွင်းအိဋ္ဆာသဘောကိုနှလုံးသွင်းမှာဟုတ်လားပရမတ်သဘောကြတော့အိဋ္ဆာသဘောကနှလုံးသွင်းရမှာမဟုတ်မြင်တာသိလဲသိရပါသည်မြင်လဲမြင်ရပါသည်ညာနာယဒတနာယအနုတ္တရံအဘိတံဘောဓာယညာနာကသိတာဒတနာကမြင်တာနှစ်ခုနော်သိလဲသိတယ်နခုနခုသူတို့ပြောကြည့်မကွယ်တခါနဲ့တစ္ဆာလေးပါလမ်းပြောကြည့်လိုက်ရအောင်ဒီမြင်တာသိတာသိပြီတော့မှမြင်တာသိရင်လည်းမြင်တာသိတဲ့အလုံးနဲ့မြင်တဲ့အလုံးတွဲပါနေတယ်မှန်ပါပါခင်ဗျဟေးလောကကြီးကိုသိပါသည်ဒုက္ခရဲ့လို့မြင်သွားပြီဟုတ်လားမှန်ပါပါဘာသိတာလဲဆိုတော့ဒီဒုက္ခကြီးဒီဒုက္ခကြီးဟာတလောကလုံးဒုက္ခကြီးဟာဒီလိုပဲဒုက္ခကိုပေးရမှာမဟုတ်ဘူးဒုက္ခတွေကတော့ဖြစ်နေတယ်လို့သိတာဟုတ်လားဟေးတဏ္ဏကိလေသာတဏ္ဏနဲ့ပတ်သက်တဲ့ကိလေသာအုပ်စုတွေကိုသိသွားပြီဘာသိသွားတာလဲဟောဒီတဏ္ဏဆိုစားဒီဒုက္ခဖြစ်အောင်လုပ်နေတဲ့ကောင်လို့သိသွားပြီဟုတ်လားအဲ့ဒီသိတာကိုဉာဏ်ကမြင်သွားပြီဘာမြင်သွားတာလဲဒီတဏ္ဏကပေးရမယ့်ကောင်တဏ္ဏကပေးရမယ့်ကောင်ဒုက္ခတွေအလုံးကဘာလဲပိုက်ချပြီးတော့သိရမယ့်ကောင်မဂ်ကင်ရှစ်ပါးကပွားများရမှာနိဗ္ဗာန်ကမျက်မှောက်ပြုရမှာလို့သိသွားတဲ့၄မျိုးသိပြီးတော့မှဘာဖြစ်တာလဲမြင်တာတစ်ခုပြီးမှတစ်ခုစားတစ်ပြိုင်တည်းပြောမရလို့သာသူ့လို့သူ့လုံးနေကြတာပေးရမယ့်တရားကိုသိတဲ့မြင်သွားပြီးသဘောတွေပိုင်းခြားသိရမယ့်သဘောတွေကိုသိတဲ့မြင်သွားပြီးသဘောတွေပွားရမယ့်တရားတွေကိုသိတဲ့မြင်သွားပြီးသဘောတွေမျက်မှောက်ပြုရမယ့်တရားကိုသိတဲ့မြင်သွားပြီးသဘောတွေအဲ့ဒီအလုတ်လုတ်သွားတာသိမြင်နေဆိုတာအနုတ္တရအလွန်ထုတ်တဲ့မွန်မြန်လာစွာသောအတုမရှိသောအဘိတံဘောဓာယတံဘောဓာယထိုးတွင်းရသိဖို့ရာအဲ့ဒီမှာကြတော့အရိယမဉ္ဇဉ်ကြတဲ့သဘောနဲ့ပြောရင်တော့တံဗုဒ္ဓတို့တံဗုဇ္ဇတိတို့ဗုဇ္ဇတိတို့ဆာလူပြောရင်တော့ကွယ်အဲ့နေရာကနေဘာဖြစ်နေတာလဲနိုးသွားတာအဲ့နေရာကနေသိတဲ့သဘောမြင်တဲ့သဘောအဲ့နေရာကနေဘာဖြစ်လဲနိုးသွားတာအိမ်မက်ထဲမှာမက်သမျှဒီတခုကမှမဟုတ်ပါဘူးလို့သိတယ်ဘာလို့သိလိုက်တာနိုးသွားလို့ဟုတ်လားဘာဖြစ်သွားလို့အဘိတံဘောဓာယကအဲ့ဒါတမန်တံဗုဒ္ဓဆိုတာနိုးသွားတာအိမ်ပြောနေတုန်းကအိမ်မက်မက်တာကိုယ့်ဟာကိုယ်အဟုတ်အိမ်မက်ထဲအဟုတ်မထင်ဘူးလားထင်လားခုနေကတက္ကမကြီးတယောက်အမလေးတရားအထုတ်ရလားတရားနဲ့နေရတာကဝင်းမပါနဲ့ဖုံးဆက်တိုင်းဆူတယ်သူတို့စီကဆက်တိုင်းဆူတယ်သမီးတွေဆက်ဆက်သားတွေဆက်ဆက်ဘသူတွေဆက်တက္ကမကြီးနေကောင်းရလားမမေးဘူးဟဲ့တက္ကမကြီးတရားနှလုံးသွင်းရလားတရားရှိရလားမေးတယ်မမဖေတရားနဲ့နေပါတယ်ဖေတက္ကမကြီးကိုယ်တိုင်ဆိုလေနေပါတယ်ဖေကိုအော်လို့ကြောက်သလားမသိဘူးအမလေးနေရတာကဝင်းမပါ
အမလေးတမိလူလွတ်အိမ်မနေတဲ့သူကိုလည်းဘာမှမပြောတော့အရင်လိုမပြောတော့အမြဲတတိပေးနေတော့ဘာဖြစ်ဖြစ်ကိုယ်လည်းကျေးဇူးရှိတာတော့အမြဲတတိပေးနေတော့အဲ့လိုနေတာဟိုတနေ့ကတွေ့တော့မှဒကမကြီးတရားနဲ့နေရလားနေပါတယ်ဘုရားပြောတော့တမိလွတ်တဲ့သူကလူလွတ်ကပြောဖမုံနဲ့အမေရတဲ့တရားနဲ့နေပါတယ်ဖမုံပြောလို့နေရတာကတော့ဝင်မပါဘူးတဲ့ဒါပေမဲ့အိမ်မက်ထဲမှာတဲ့တပည့်တော်ကိုသပင်းဆွဲပြီးခောက်နေတယ်တဲ့ဟောအေးဘောဘောမလုံးနဲ့တော့အပြစ်မှအောင့်ထားသမျှဘယ်ကြမှာစော်တာဟေသူတို့ဖြစ်တဲ့သောတာပန်တဂ္ဂတကအနာကအရိယာဆိုတာတွေကအပြင်မှာအောင့်ထားတာအိမ်မက်ထဲကိုပန်ဝတ်ကျင်ကိုအိမ်ကြမှာပါလေအတင်းသပင်းဆွဲပြီးတော့ကောင်းခေါင်နေတာကိုသောတာပန်အမိခံပြီးတော့သောတာပန်လို့အပြင်ကြဟန်ဆောင်နေတဲ့သူတွေတပုံကြီးအိမ်ကြမှာပါဖြစ်တာလေကောင်းခေါင်တုံရင်မဟုတ်ဘူးသပင်းဆွဲသေးတယ်တဘောပေါက်လာခုပြောတာညာမရဘူးညာမရဘူးအိမ်မက်ထဲမှာညာမရဘူးအိမ်မက်မက်နေတယ်အိပ်ပျော်နေတယ်ဆိုတာပုထုဇဉ်တွေရဲ့စိတ်ကိုထင်ရင်လို့ထင်ကိုပြောခြင်းတို့ပြောကိုသွားခြင်းတို့သွားကိုလာခြင်းတို့လာဟေးသပင်းကိုဆွဲပြီးတော့တော်သေးတယ်ဗောဒါနဲ့မထိုးလို့အဲ့ဒါလိုမျိုးတွေကိုရှိကိုမရှိတော့ဘာဖြစ်သွားလဲနိုးသွားတာတဲ့အောင့်ထားစရာဟန်ဆောင်စရာကိုကနာမည်လေးတစ်လုံးတက်လိုက်ပြီးတော့အဲ့ဒီနာမည်အတိုင်းလိုက်ပြီးနေတာမျိုးလေမဟုတ်တော့ဘူးအရိယာဆိုတာဟုတ်လားနောက်ဆုံးကိုကမအမလီသူကတရားသမားကြီးရိတ်တာဘယ်နှချိန်ဝင်ထားတာဆိုလို့လူရှိခိုးလို့နေတာမျိုးလေမဟုတ်တော့ဘလို့နေတာခိုးလို့ဘယ်ဟာတော့ခိုးလို့ငါလည်းမသိဘူးအဲ့ဒါလိုမျိုးအိမ်မောကြနေတဲ့ပုထုဇဉ်ကိလေသာနဲ့အိမ်မောကြနေရကနေပြီးတော့ညံနဲ့ဘာဖြစ်သွားလဲနိုးကြသွားတာတဲ့အဲ့ဒါလို့နိုးကြတဲ့နိုးကြမျိုးလေငါမရခဲ့ပါမနိုးခဲ့ဘူးတဲ့ဒီဒုက္ခရစရိယာကြည့်တာမနိုးခဲ့ဘူးတဲ့ဒီဣရိယာပုတ်ကြီးကိုပင်မခံပြီးကြည့်တာဟုတ်လားအရှင်မြတ်ဒုက္ခပฏิပဒါကြည့်နာလေတပည့်တော်တို့ဒုက္ခပฏิပဒါဖြစ်ပြီးချင်းမိမယ်လူတိုင်းဖြစ်တာမှမဟုတ်တာတပည့်တော်တို့ခိဗဗဉ္ဇဉ်မြန်မြန်သိချင်းမိမယ်လို့ဒါနပဉ္ဇဉ်ဖြည်းဖြည်းသိနာပေါ့အဲ့တော့စင်စင်ရဲလေးကျင့်ပြီးတော့ဖြည်းဖြည်းသိလေတရားရတာပဲမဟုတ်ဘူးလားလို့မေးရင်အိုးတရားနာပရိသတ်အပေါင်းသူတော်ကောင်းတို့တရားအလုထအထုတာစိတ်အလုံးစိတ်မှစိတ်ဆင်းရဲပြီးကျင့်ရတယ်စိတ်အကျင့်ဆင်းရဲတယ်တရားအကျင့်နော်စိတ်နဲ့ပတ်သက်ပြီးတရားကျင့်တဲ့အခါမှာတရားအကျင့်ဆင်းရဲတယ်တရားအကျင့်ဉာဏ်စွာသိတယ်တရားအကျင့်ချမ်းသာတယ်တရားအကျင့်နှေးစွာသိတယ်ဉာဏ်နာသိတယ်လေးမျိုးဘုဒ္ဓတပည့်အောင်ပြောရမလားတကယ်ပဲသဘောပေါက်အောင်ပြောရမလားမလို့သူတို့ဘာလို့တရားကျင့်တာဆင်းရဲတာလေးတဲ့ဘာလို့တရားကျင့်တာညံတာလေးလို့မေးရင်နေတာလေးလို့မေးရင်တရားကျင့်လို့သိတဲ့နေရာမှာနေတာကဣန္ဒြေတွေမထက်လို့နှုံလို့တရားကျင့်တဲ့အခါမှာမြန်မြန်သိတာကဣန္ဒြေတွေထက်လို့ဟုတ်လားကိုယ်တတ္ထာကိုယ်ဝရိယကိုယ်တတိကိုယ်သမာဓိကိုယ်ပညာဟေးညံလေးနဲ့ထပ်နားထောင်လိုက်တရားအားကောင်းတဲ့သူတွေကြတော့ဣန္ဒြေ၅မျိုးမှာတရားထက်တဲ့သူတွေကသောတာပန်ကွက်ကနေဖြစ်သည်ဉာဏ်အားနည်းတဲ့ပုဂ္ဂိုလ်ကြတော့ဉာဏ်ဣန္ဒြေနှုတ်တဲ့သူကြတော့ယဟန်တာကွက်ကနေမဖြစ်ဟုတ်လားဝရိယအားကောင်းတဲ့သူဟေသမာဓိအားကောင်းတဲ့သူဝရိယအားကောင်းတဲ့သူတက္ကရာကကွက်ကနေဖြစ်သည်အာမကောင်းရင်မဖြစ်သမာဓိအားကောင်းတဲ့သူအနာဂံကွက်ကနေဆိုတော့ကိုပြောနေကြမလို့ပြောတာဟုတ်လားနားလေလိုက်စမ်းပါတဲ့မြန်မြန်သိတဲ့ဖြည်းဖြည်းသိတဲ့ဆိုတော့လူလုံးလို့မရဘူးအိန္ဒြေအထက်အနှုတ်မှာกว่าရှင်းလားဟေးတစ်ဖက်ကပြန်ကြည့်လိုက်စမ်းပါဘာလို့စဉ်စဉ်ရဲ့ဒီစိတ်အကျင့်ကြီးကျင့်ရတာလဲလို့မင်းရင်ဒီစိတ်မှကိလေသာထူရင်ကျင့်ရတာဆင်းရဲသည်ပင်ပန်းသည်ဒီစိတ်မှကိလေသာပါရင်ကျင့်ရတာချမ်းသာသည်အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့သဘောပေါက်ကြစမ်းပါဘာမပေါက်လို့မတတ်နိုင်ဟုတ်လားဥစေကိနမထိုင်နဲ့မပြောဘူးနော်ထိုင်မှထိုင်မှတတ်နိုင်လို့ကတော့ဘုရားရှင်ကိုတော်မြတ်ကြီးက6နှစ်ဒုက္ခရစရိယာကျင့်တယ်မိမိတို့ကအနှစ်60ကျင့်တယ်ရတယ်ကိုနဲ့ဘာမှမဆိုင်ဟုတ်လားဟေးအပင်မန်းမခံမှဘုရားရှင်ကိုတော်မြတ်ကြီးတို့အပင်မန်းခံခဲ့တာကသူများတွေစွတ်စွဲမှဆိုလို့မထင်နေတဲ့စွတ်စွဲတဲ့သူတွေဟုတ်လားဒါဒုက္ခရောက်မှာပေါ့
တို့တော်လေးဘာပြောပြောချင်းမျက်စိမဲအောင်ထိုင်နေဦးလေဟာဥစ္စေကနေရဟိတရားလေးမထိုင်ဘူးပဲနဲ့ထိုင်တာကိုအပြစ်ပြောတယ်လို့ပြောတဲ့သူတွေတပုံကြီးထိုင်တာကိုအပြစ်ပြောတာမဟုတ်အပင်မခံမယ်ဆိုတာကိုအပြစ်ပြောတာမယုံရင်ချင်းမျက်စိတော်လံပြလိုက်ချင်းမုံမုံအဲ့လမ်းမေးရှောင်မှကြည့်လေထိုင်တာကြည့်ညာဘက်ခြေထောက်ကအောက်မှချထိုင်ထားတာဘယ်ဘက်ခြေထောက်ကအပေါ်တင်ထားတာညာဘက်ချင်းမျက်စိမဲတာဘယ်ဘက်ချင်းမျက်စိကတလောက်မမဲဟောတခါတလေအညောင်းပြေဖဲနဲ့ပြောင်းထိုင်တာဟုတ်မိမိစိတ်မှာကိလေသာများရင်ဆင်းရဲစွာကျင့်ရသည်မိမိစိတ်မှာကိလေသာနည်းရင်ချမ်းသာစွာကျင့်ရသည်ချမ်းသာစွာကျင့်ဆင်းရဲစွာကျင့်လို့ပြောတာ ਨੇ နောက်ထပ်ပြန်ပြီးတော့နားလည်အောင်ပြောလိုက်ခြင်းသည်မိမိမှာကိလေသာနည်းရင်ကျင့်ရတာချမ်းသာသည်ဟုတ်လားမိမိမှာကိလေသာများရင်အာအာကိလေသာတော့အရေးအတွက်ကတပြားမှမလျော့သေးပါဘူးအ ਨੇ အများဆိုတာအာပြောတာဟုတ်လားအနေအများကအားပြောတော့အဲ့ဒီအားလေးနေတော့ကြည်စမ်းအားနေရင်မိမိတို့ကျင့်ရတာဆင်းရဲသည်အားများရင်ကိရိတာအားများရင်ကျင့်ရတာဆင်းရဲသည်ကိရိတာအားနေရင်ကျင့်ရတာချမ်းသာသည်ဟေးဘာလို့ချမ်းသာလို့ဆိုကိရိတာဝင်ဝင်မတိုးဘူးကိုစီတဏှာကြီးနေတော့မှတစ်ခါတစ်ခါတော့ကိရိတာတိုးတာသူအားနေတာကိုဒါအားနေတဲ့သူကြတော့ကြံတဲ့တဏှာကြီးမှတစ်ခါတစ်ခါတော့တိုးရင်ကြံတဲ့အချိန်ကချမ်းသာနေရောစိတ်ချမ်းသာနေတာနော်တရားချင်းချမ်းသာနေတာဟေးတချို့ကြတော့ကိလေသာများလိုက်ပုံများတဏှာကြီးမှတဏှာကြီးလုံးလုံးကဲဟုတ်တယ်မလားသိပါတယ်သူတို့ကသူတို့သိပါတယ်ကိလေသာနည်းလားများလားဆိုတာအရင်တုန်းကစိတ်ဆိုးမှုတဲ့သူတွေရှိပါတယ်ဒီမှာစိတ်ဆိုးတဲ့ဒေါသဖြစ်တယ်ဆိုတာဖြစ်ကျော်ရှည်တာရဲ့ဖြစ်ကျော်တူတာရဲ့ဘယ်ဟာကောင်ဟေးဖြစ်ကျော်ရှည်တာကကိလေသာများတာဖြစ်ကျော်ရှိတော့ပင်မနေတာပေါ့ဟုတ်လားဖြစ်ကျော်တူတော့ကိလေသာနည်းသွားတာဖြစ်တိုင်းသိတော့ကိလေသာကအနော့အနော့နည်းသွားသည်ဖြစ်တိုင်းသိတဲ့အခိုက်မှာညံအားကောင်းရင်ယဟနာချက်ချင်းတော့ဖြစ်နိုင်ဟုတ်လားတရားအားကောင်းရင်သောတာပန်ချက်ချင်းတော့ဖြစ်နိုင်တယ်ဒါမဲ့တို့ကဒုစီလံကသောတာပန်တပွဲတည်းနဲ့ဖြစ်မယ်မပြောခုနှစ်ရက်နဲ့လည်းမပြောဘူး15ရက်နဲ့လည်းမပြောဘူးကိုယ့်ဟာကိုယ်ဆောလမ်းမှန်ရမယ်လမ်းမမှန်မရကိုယ်တော့မဆိုင်ဘူးကိုယ်ကလမ်းမှန်အောင်ပြောပြဖို့ပဲဟုတ်လားအခုရှင်းမလားစင်စင်ရဲ့ကျင့်တာချမ်းချမ်းသာသာကျင့်တာဖြည်းဖြည်းသိတာမြန်မြန်သိတာရှင်းမလားဟဲ့ကိုကတတ္တံဝရိယတတိတမာတိပညာတွေအားကောင်းရင်ဂိုးကနဲ့ဘွက်ကနဲ့မြန်လိုက်တာပြောမနေနဲ့တော့အိန္ဒြေ၅ပါးလုံးအားကောင်းရင်လက်တဖြစ်အတွင်းမှာလေးမဲ့လေးဖို့ကြတာအဲ့ဒါညီတော်အနန္တအရှင်မြတ်တို့ကြတော့တရားအားကောင်းတာအားကောင်းတော့သောတာပန်ဖြစ်တယ်မြန်လိုက်တာပြောမနေနဲ့တော့ကြံတဲ့ဣန္ဒြေတွေကြတော့သရာလောက်မထက်သေးယဟန္တာဖြစ်ဖို့အလုံးဣန္ဒြေအာမကောင်းသေးဟုတ်လားဒီကနေ့ပြောရတာတော့ဟုတ်တယ်မနေ့ကဟိုစာများများပြောနေရတယ်နောက်ထပ်ရာဇကုမာရဘောဓိကုမာရနဲ့ဘုရားရှင်ကိုရောမြတ်ကြီးနဲ့ပြောတဲ့စကားတွေတောင်ကြံသေးတယ်ရှင်ပြတယ်အဲ့လိုပြောရင်ဘုရားတဲ့အရှင်ပြတယ်ဒီလောက်တရားကျင့်ရတာတဲ့အဲ့လိုဆိုရင်ဒီလိုပို့ဟဲ့ပို့ဟဲ့နဲ့တရားရအောင်လို့စိတ်ချမ်းသာကိုချမ်းသာနဲ့ကိုချမ်းသာစိတ်ချမ်းသာဉာဏ်ချမ်းသာနဲ့သာအားထုတ်မယ်ဆိုရင်ဗျာတဲ့ကိုချမ်းသာစိတ်ချမ်းသာအားထုတ်လို့ဉာဏ်ချမ်းသာလို့အရိယာမဉဏ်ဖွညာရမယ်ဆိုရင်လည်းဘယ်နည်းရအားထုတ်ရမလဲပြောတယ်အဲ့လိုထိမေးတာမင်းသားကဖြေရှင်ကိုရောမြတ်ကြီးကဟေးတဲ့ခုနှစ်ရက်နဲ့သာလာခဲ့ငါသင်ပေးမယ်မပြောဘူးဆန္ဒရက်နဲ့သောရပံဖြစ်မယ်လို့ငါသင်ပေးမယ်မပြောဘူးဟုတ်လားခုတော့နော်ဆန္ဒရက်နဲ့ဖြစ်တဲ့ဟာတွေဘာတွေပေါ်နေခொနည်းနဲ့ဖြစ်တာတချို့ဆိုတပွဲတဲတော့အပွဲပိတ်တာတွေပဲရှိသေး။အေးနောက်ကြမှာကြုံရင်ပြောစရာတွေတော့ရှိတာပေါ့လေ။လုံးဝဒီတရားကပြီးမှမဟုတ်။ဖျားရှင်ကိုရောမြတ်ကြီးပြောပုံလေးကြည့်။ဤကွာတဲ့မင်းသားတဲ့အသင်ကစစ်ပညာတွေတက်သားပြီ။ဓာခုတ်ဓာတို့လန်ထိုးဓာတို့စစ်ကြည်ဓာတို့စစ်တက်ဓာတို့မြင်းစီဓာတို့အိုးယထာစီဓာတို့သင်တက်သားပြီ။သစ္စီမှာတဦးတယောက်ကများလာပြီးတော့ပညာလားတင်ပြီတဲ့စစ်ပညာလားတင်ပြီတဲ့ဉာဏ်စည်းတဲ့အတက်လားတင်ပြီဆိုရင်တဲ့လူတိုင်းလူတိုင်းတင်ကျွမ်းကျင်တယ်လို့တဲ့တရက်ထဲနဲ့တင်ပေးနိုင်သလားတဲ့ဟုတ်လားမှန်ပါဗျာဒီတော့အမှန်မခံဘူးဖြစ်ရတယ်ဒါမြင့်ခုနှစ်ရက်နဲ့တင်ပေးနိုင်မလားတဲ့အမှန်ခံနိုင်လား
ကိုကဒီလောက်ပညာတွေအရင်ချင်းပြည့်ပြီးတော့ကိုကျွမ်းကျင်တဲ့ပညာကိုသူများသင်ပေးတဲ့အခါမှာပါဠိတော်ကြီးနော်ဟုတ်လားဖတ်ကြည့်ကြစမ်းပါအဲ့ဒီတုတ်တန်ကြီးဖတ်ကြည့်ကြစမ်းပါအေးတဲ့အဲ့လိုဆိုရင်တဲ့သင်မှာအရင်ချင်းရှိတယ်လဲပြောသေးတယ်ဘာလို့ချက်ချင်းတတ်အောင်သင်မပေးနိုင်တာတော့ ਨੇ ရှင်ဖျားစဉ်းစားကြည့်လေတဲ့ဒါတော့ကိုပြောတာဗန်းစကားဖြစ်အောင်လို့စားတယ်မပါဘူးဘုန်းတော်ကြီးမြတ်စွာဘုရားတဲ့သူကတပည့်တော်တင်ပေးတာကိုတက်အောင်တင်ဖို့တန်းလာတယ်တပည့်တော်ကမယုံဘူးဆိုဘယ်နဲ့လုံလို့ဟုတ်လားသူကတပည့်တော်ပြောသလိုမျိုးအားမထုတ်ဘူးမကြိုးစားဘူးဆိုရင်ဘယ်နဲ့လုံမလုံလဲသူကတပည့်တော်ပြောတာဒီကိုအားထုတ်သလိုလိုဘာလိုလိုတပည့်တော်ရှိမှတော့တင်တာဒီကိုအမရိလေးကျင့်ပြတယ်တပည့်တော်လည်းကြောပေးရောမာယာတတိယများပြီးကိုယ်ရမဟုတ်ဘူးလို့ဘယ်နဲ့လုံလို့ဟုတ်လားသူကဗျာတဲ့တပည့်တော်ကစိတ်အင်္ဂါစိတ်ပညာတွေသင်ပေးမယ်လေလို့ခဏနီးခဏနဲ့နေမကောင်းမကျမ်းပါရင်ဘလို့လို့တတ်မလို့နေတပည့်တော်ကတတ်အောင်သင်ပေးပါလေဗျာတဲ့ငတုံးနဲ့ဟိုစာထဲမှာတော့ပါဠိလိုငတုံးမဟုတ်ဘူးလေညံမရှိတာပြောတာပေါ့တဘောပေါက်တာခုပြောတာဟေးဖယားရှင်ကိုရောမြတ်ကြီးထံပေါက်သွားလို့ကတော့လူတိုင်းလူတိုင်းခုနှစ်ရက်နဲ့သောတာပန်ဖြစ်တယ်လို့ဖယားရှင်ကိုရောမြတ်ကြီးတော်မအာမမခံ15ရက်နဲ့သောတာပန်ဖြစ်တယ်လို့ဟုတ်လားဒီတချို့အမှခံနေလို့ဖရာထက်တော်နေလားမသိဟုတ်လားတချို့တပွဲတည်းနဲ့ဆိုဖရာထက်ပိုတော်လားမသိဘူးညနေစဉ်းစားပါကြောက်เสียကောင်းလိုက်တာဟောပီတန်ကဖရာရှင်ကိုရောမြတ်ကြီးမိန့်တော်မူသည်တချို့တခြားတုတ်တန်တွေမှာတို့ဖရာရှင်ကိုရောမြတ်ကြီးကဟောပီပြောပေးတာတကယ်ကြည့်ရမှာကတင်တို့တကယ်ကြည့်မြန်တော့လေတင်တို့ရဲ့ကိလေသာအနှုတ်အထက်ဣန္ဒြေအနှုတ်အထက်ကိရိတအနေအများပေါ်မူတည်သည်အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့သဘောပေါက်လိုက်စမ်းမှာမထိုင်နဲ့မဟုတ်ထိုင်မှာအဲတခုတော့မေးကြည့်မယ်ဟုတ်တန်ချက်ဆက်ကောင်းပါလေနော်တိုးတိုးမေးလိုက်လေဟိုကကြားပါလေနော်ဒီမေးထိုင်နေတဲ့အခါယုံနိုင်ရဲ့ရက်တဲ့အခါယုံနိုင်ရဲ့ဘာกว่าတော့ဘာกว่าတော့ထိုင်နေတဲ့အခါယုံနိုင်ရဲ့လမ်းလျှောက်တဲ့အခါယုံနိုင်ရဲ့ဘာกว่าတော့ဟမ်ခယတ္ထေနအနိစ္စံဘယတ္ထေနဒုက္ခံအဝတဝတ္တနထေနအနတ္တာရှင်းလားယုံနံဓမ္မသင်္ခါရဝိပဿနာဉာဏ်ရဲ့အာယုံဆိုတာဒီထိုင်တော့လေဒီသဘောရက်တော့လေဒီသဘောသွားတော့လေဒီသဘောလျောင်းတော့ဒီသဘောအိုးသူတော်ကောင်းတို့ဓာတ်တဲ့ရှင်းအောင်တော့မပြောလို့တော့ဟုတ်လားဟာထိုင်နှုံးမြင်တဲ့ယုံနံကတမျိုးရက်တုံးမြင်တဲ့ယုံနံကတမျိုးဆိုရင်ဘလို့မမဟုတ်တော့ထိုင်နှုံးမြင်တဲ့ယုံနံရဲ့ရက်တုံးမြင်တဲ့ယုံနံရဲ့ယုံနံကတမျိုးတွေမရှိနေရာတွေတမျိုးတွေဖြစ်ကြလေကုန်၏ပုံသဏ္ဍာန်တွေတမျိုးတွေဖြစ်ကြလေကုန်၏အဆင်းတွေတမျိုးတွေဖြစ်ကြလေကုန်၏အယောင်တွေတမျိုးတွေဖြစ်ကြလေကုန်၏ကိုကုံပြောလိုက်မယ်ထိုင်တော့တမျိုးရက်တော့တမျိုးလို့ကိုထင်ရင်လို့ထင်ပြီးတော့တမျိုးတွေဖြစ်ကြလေကုန်၏ဟုတ်လားဟုတ်ပါပါဘုရားဓာတ်ရှင်အောင်တော့မဟုတ်တော့ဘူးတလောကလုံးကအနိစ္စမမြဲကို့မှာတရားမြဲဖို့အရေးကြီးသည်ထိုင်ရင်လည်းမြဲလိုက်စမ်းမှာရက်ရင်လည်းမြဲလိုက်စမ်းမှာသွားရင်လည်းမြဲလိုက်စမ်းမှာလျှောင်းရင်လည်းမြဲလိုက်စမ်းမှာဟေးတတိဟေးဝရိယဒါပေမဲ့တော့တတိဝရိယဟာညံမပိုင်ရင်လေကိုခန္ဓာပင်မယုံမဲတဲ့ဒီပါဠိတော်ကြီးမှာဟေတတ္တတတိတတ္တဝရိယတတိတမာတိပညာဒီသူတော်ကောင်းတရားတွေမြဲလိုက်စမ်းပါကိုတရားဟာထိုင်တော့တမျိုးလားရက်တော့တမျိုးလားသွားတော့တမျိုးလားလျှောင်းတော့တမျိုးလားကို့မှာရှိတဲ့တရားဟာအာယုံဖြစ်တဲ့ယုံနံဓမ္မတွေကလည်းဘာထူအနိစ္စသဘောဒုက္ခသဘောအနတ္တသဘောပဲကို့တဏ္ဍာမှာရှိတဲ့သူတော်ကောင်းတရားတွေကလည်းထိုင်တော့ရက်တော့သွားတော့လေဒီသဘောပဲဘယ်ဟာကွာနေကြတာတုံပြောပါဦးဟုတ်လားထိုင်မတရားဆိုတာကိုပြောပါလေထိုင်မတရားကြံတဲ့၃မျိုးမတရားမဟုတ်ကြံတဲ့၃မျိုးလေတရားထိုင်ထိုင်ရရတွတ်တွတ်လျောင်းလျောင်းဣရိယာပဲတွေပြောင်းပြောင်းငိမ့်ငိမ့်အဲ့ဒီအချိန်မှာတရားတွေရှိသည်ဘာတရားလဲလို့မေးရင်အာယုံအနိစ္စတရားတွေလည်းရှိသည်ကိုယ်တဏ္ဍမှာသူတော်ကောင်းတရားတွေလည်းရှိသည်အာယုံဒုက္ခဆင်းရဲတရားတွေလည်းရှိသည်မိမိတန်တန်မှာရှိမဲ့ကိုချမ်းသာစိတ်ချမ်းသာဉာဏ်ချမ်းသာတရားတွေလည်းရှိသည်ဟုတ်လားအ
ဲ့ဒါလို့မှမဟုတ်ရင်ဟိုနားလေးကနားတယ်မနာကျင်တာရှားတယ်ဟုတ်လားဟဲ့ဝေဒနာကို3မျိုးပိုင်းလိုက်ပြီးဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့အတုခမဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာကိုတရားရှုစရာလို့ထင်သည်လမ်းလမ်းမှမဟုတ်ဟုတ်လားဝေဒနာကသာလေတရားရဲ့အာယုံဝိပဿနာဉာဏ်ရဲ့အာယုံကဝေဒနာဒုက္ခမဟုတ်ဘူးနော်ဒုက္ခကတတ်မှတ်ချက်ပညာကြီးဝေဒနာကဝေဒနာပဲဒုက္ခကတတ်မှတ်လိုက်တာဝေဒနာကဝေဒနာပဲဒုက္ခကတတ်မှတ်လိုက်တာဝေဒနာကဝေဒနာပဲအဒုက္ခမဒုက္ခလို့ပဲခေါ်ခေါ်ဥပိ္ပခာလို့ပဲခေါ်ခေါ်အဲ့ဒါကတတ်မှတ်ထားတာရှုပ်ကုန်လားမသိဟေးဝေဒနာကိုဒုက္ခလို့တတ်မှတ်တာဘသူကမကြိုက်တဲ့ဒေါသကတတ်မှတ်တာဝေဒနာကိုဒုက္ခလို့တတ်မှတ်တာဘသူကတတ်မှတ်တာကြိုက်တယ်ကြိုက်တဲ့လောဘကတတ်မှတ်တာဝေဒနာကိုဥပိ္ပခအတုခမဒုက္ခရေလို့တတ်မှတ်တာဘသူကတတ်မှတ်တာဒုက္ခမှန်ဒုက္ခမှန်ကိုမသိနိုင်တဲ့မောဟကြီးကတတ်မှတ်တာဒါကြောင့်မို့မနေ့ကစာလေးနည်းနည်းပြောခဲ့ပါလေဟေးဣရိယာပုတ်ပြောင်းလိုက်ပြင်လိုက်ရင်ဒုက္ခကိုမက်ပြီးတော့ပြောင်းရင်အဲ့ဒီဒုက္ခမက်တဲ့အခိုင်မှာရာဂပါနေသည်လောဘအဲ့ဒီဒုက္ခမက်တဲ့အခိုင်မှာရာဂပါသည်မပြောင်းမပြင်းနဲ့ပြောတာမဟုတ်အဲ့ဒီဒုက္ခကိုမက်တဲ့ရာဂမဝင်ဖို့အရေးကြီးတာဒုက္ခကိုရာဂနဲ့မမက်ရင်ဘသူနဲ့မက်ရမှာတော့လို့မေးဉာဏ်နဲ့ဉာဏ်ဆိုတာမက်ရိုးထုံးစံမရှိနေတတ်ထိုင်တတ်တာဟုတ်လားအိရိယာပုတ်ပြောင်းနေဆိုတာဒုက္ခမက်လို့ပြောင်းတာလားနေတတ်ထိုင်တတ်လို့ပြောင်းတာလားဟုတ်လားပြောတော့လေနေတတ်ထိုင်တတ်ဖို့နေတတ်ထိုင်တတ်ဖို့တဲ့အိရိယာပုတ်မပြောင်းတော့ရောနေတတ်ထိုင်တတ်ဖို့ပြောင်းတော့ရောနေတတ်ထိုင်တတ်ဖို့မပြောင်းမင်းနဲ့ခေါ်တာကြီးကိုဒီလိုဒုက္ခဝေဒနာကိုရှုမှတရားထင်ပြီးတော့ဒုက္ခကိုမဲနေရင်ဘယ်သူနဲ့မဲတာဒေါသလို့ခေါ်တဲ့ပဋိက္ခနဲ့မဲတာအဲ့ဒီနာတဲ့အခိုက်မှာခဏခဏဟောဘူးပါလေဒီမှာပဲကြားကြိုက်တာနဲ့ပတ်သက်ပြီးပြောခဲ့ဘူးတဲ့သူများပယောဂကြောင့်ဖြစ်တဲ့ဒုက္ခဆင်းရဲလောကတတ်မှတ်ချက်ရဲ့ကိုပယောဂနဲ့ကိုလုတ်တဲ့ဒုက္ခဆင်းရဲတတ်မှတ်ချက်ရဲ့ဘေဟာကဝိပဿနာရှုလို့ရသည်တိုက်ရိုက်သူများပယောဂကြောင့်ဖြစ်တဲ့ဒုက္ခမျိုးကမှအနိဋ္ဌာယကမျိုးကမှဝိပဿနာနဲ့တိုက်ရိုက်ရှုလို့ရတာကိုဟာကိုပေါင်ချိုးထားရင်တော့သီလံပိစောကတော့ပိဋိပါမောဇာဥပ္ပစီတို့သီလံဒုတိဝင်ရသေးတယ်ပြောခဲ့ပြီးပြီပြောခဲ့ပြီးပြီဒါတွေကအသေးစိတ်အိုသူတော်ကောင်းတို့ပြောချင်တာဝေဒနာဟာဝေဒနာပါပဲဝေဒနာနုပတနာဖြစ်ပြီးဟုတ်ပြီနော်ဝေဒနာနုပတနာဖြစ်ပြီးဒုက္ခနုပတနာလို့မရှိဒုက္ခနုပတနာလို့ရှိတာကပြီးကြမှာရှင်းမယ်နော်ဒုက္ခဝေဒနာနဲ့ပတ်သက်တဲ့ဒုက္ခနုပတနာမရှိဒုက္ခဝေဒနာနဲ့ပတ်သက်တဲ့ဒုက္ခဝေဒနာမရှိဥပိ္ပခာနဲ့ပတ်သက်တဲ့ဥပိ္ပခာနုပတနာလို့မရှိဘူးအနိစ္စနုပတ္တနာဒုက္ခနုပတ္တနာအနတ္တနုပတ္တနာလို့ရှိသည်ဒုက္ခဝေဒနာကြီးကိုဒုက္ခဒုက္ခလုံနေတဲ့ဒုက္ခနုပတ္တနာမဟုတ်ဘူးအနိစ္စနုပတ္တနာဒုက္ခနုပတ္တနာအနတ္တနုပတ္တနာယုံဏဓမ္မပရမတ်သင်္ခါရသဘောတရားတွေသည်ပြက်ပြက်နေတဲ့အတွက်ကြောင့်အဲ့ဒါပါလေအနိစ္စဟုတ်လားဖြစ်ပြီးရင်ဘာဖြစ်သွားလဲဖြစ်ပြီးရင်ပြက်သွားတာပဲအဲ့ဒီခရသဘောဖြစ်သမျှကုံကုံသွားတာတွေ့လို့ကိုပါလေအနိစ္စအဲ့ဒီအနိစ္စနုပတ္တနာအဲ့ဒီဖြစ်ပြီးပြက်နေတာလေးဟာဘလို့မှကိုကိုဆိုးကိုပိုင်ကိုမနိုင်ဘူးဆိုရင်ပါလေအနတ္တနုပတ္တနာကိုဖြစ်ချင်တယ်လို့မဖြစ်ဘူးဆိုရင်အနတ္တနုပတ္တနာဟဲကိုကအာကိုထားတာအာကိုတဲ့ဟာကအာကိုစရာတောင်ဝေးလေးတစ်ချောင်းကင်နေတယ်ကွခြေတော်ကလေးနာလို့တောင်ဝေးလေးထောက်ထောက်သွားတယ်ကိုကင်လိုက်တဲ့တောင်ဝေးကလေကိုကင်လိုက်တဲ့တောင်ဝေးကဘလောက်အသေးချက်ချို့ဖြစ်ဖြစ်ဝါတောင်ဝေးလေးကင်လိုက်တဲ့နဲ့တပြိုင်နဲ့ကျိုးရောကင်လိုက်တဲ့နဲ့တပြိုင်နဲ့ကျိုးရောအဲ့ဒီတောင်ဝေးအာကိုအောင်မလားကျိုးမဲ့တောင်ဝေးကိုအာကိုချင်နေတာကိုကဒုက္ခရောက်ဖို့ဟုတ်လားကျိုးမဲ့တောင်ဝေးကိုအာကိုချင်နေတာကအဲ့ဒီကျိုးတဲ့သဘောကဘယက်ထင်တာဒုက္ခရှင်းတာဖြစ်ပြီးပြက်သွားတဲ့သဘောကအနိစ္စဖြစ်ပြီးပြက်သွားတဲ့သဘောကဒုက္ခဖြစ်ပြီးပြက်သွားတဲ့သဘောကအနတ္တဖြစ်ပြီးပြက်နေတဲ့အနိစ္စဖြစ်ပြီးပြက်နေတာကအနိစ္စဘာလို့အနိစ္စဖြစ်ရတာကုန်းကုန်သွားလို့ဖြစ်ပြီးပြက်နေတာကဘာလို့ဒုက္ခဖြစ်ရတာဟဲ့ထောက်လိုက်တိုင်းကျိုးလို့မထောက်လဲကျိုးထ
ထောက်လေကျိုးလို့ကြောက်စရာကြီးအာကိုရင်ကြောက်စရာကြီးကိုကအာကိုမိတာကြောက်စရာဖြစ်နေတာဖြစ်ပြီးပြက်ပြက်သွားတာကိုကကိုယ်အလိုမလိုက်လို့အဲ့ဒါအနတ္တနည်းနည်းတော့နားရှုပ်လာမယ်မရှုပ်ရင်ရှုပ်အောင်ပြောဦးဇုံဏဓမ္မသင်္ခါရလေးဖြစ်လာသည်ပြီးတော့ဘာဖြစ်သွားလဲပြက်သွားပြီဟေးပြက်တဲ့သဘောကအနိစ္စဖြစ်တဲ့သဘောကဒုက္ခပြန်ပြောမယ်နော်ယုတ်ကလေးဖြစ်လာတဲ့နံလေးဖြစ်လာတဲ့ယုတ်ကလေးဖြစ်လာတဲ့စိတ်ကလေးဖြစ်လာတဲ့ပရမတ်သဘောလေးတွေဖြစ်တာမတွေ့ဘူးလားပြက်တာမတွေ့ဘူးလားဟေးဖြစ်တဲ့သဘောလေးဖြစ်လာပြီးတော့ဘာဖြစ်သွားလဲပြက်တဲ့သဘောလေးပြက်သွားတယ်ပြက်သွားတာကခရထေနကုံသွားလို့အနိစ္စဖြစ်တဲ့သဘောကဖြစ်တာကြီးကကြောက်စရာမလို့ဘာလဲဘယထေနဒုက္ခတော့မဟုတ်ပါဘူးလားဗာလိကျန်နာအနတ္တလေးကျန်လာဟေးအဲ့ဒီအနတ္တအဲ့ဒီအနတ္တဖြစ်နေတာလဲအနတ္တပြည့်နေတာလဲအနတ္တတကင်းရှာရမှာကအတ္တလေးဆိုပြီးတော့ဖြစ်တတ်နဲ့ပြက်တာကြားမှာလိုက်ရှာနေတဲ့ဤအမားတွေလည်းရှိတယ်မင်းတို့အဟုတ်ထင်နေတာပြောတာဟေးပြက်တာကြီးပဲတချမ်းရှုကြလေကုန်ဤတချို့ဖြစ်တာကြီးပဲတချမ်းရှုကြလေကုန်ဤတချို့ဖြစ်တာပြက်တာကိုဒုက္ခဖြစ်တာကိုဒုက္ခဖြစ်တာပြက်တာတွေဟာကိုယ်သဘောမပါဘူးဆိုပြီးတော့ဒီနှစ်ခုလွတ်တဲ့ကြာဖြစ်တာလည်းမရှိပြက်တာလည်းမရှိကြားထဲမှာဟေးမဖြစ်မပြက်တဲ့ဒီအကူလေးမှာ interval လေးမှာဒီကြာတန်လန်လေးမှာအဲ့ဒီထဲမှာဟေးငါတို့အကူအမဲ့အတ္တဆိုတဲ့နိဗ္ဗာန်ရှိတယ်ဆိုပြီးရှာနေတဲ့အယူမှားတွေတပုံကြီးကိမေးကြည့်ပါဦးတိရကလေးကျွေးကြကျွေးကြတာလေးမြင်လိုက်တာနဲ့ဒီတိုင်းနဲ့ဖြစ်တာမြင်တာလားပြက်တာမြင်တာလားဟမ်ပြက်တာမြင်တာဟုတ်ပြီတိရကလေးကျွေးကြတာနဲ့ဒီတိုင်းနဲ့မြည်ကြီးမကြသေးဘူးနော်တိတ်ကိုင်းကနေဘာလုပ်တာလဲကျွေးကြတော့တာဘယ်ထဲမှာပဲရှိသေးလဲလေးတဲ့အဲ့ဒီလေးထဲမှာပဲရှိတာကိုမြင်တဲ့အခိုက်ဟာဖြစ်တဲ့အခိုက်လားပြိုက်တဲ့ပြက်တဲ့အခိုက်လားဟမ်แกๆๆเฮ้မြေကြီးကိုရောက်တာနဲ့ချိန်ရင်တော့ဒါလေးကမဖြစ်နေတာဖြစ်နေတဲ့သဘောဟိုမရောက်ခင်တစ်ကိုင်းနဲ့ချိန်ရင်တော့ပြက်နေတဲ့သဘောတစ်ကိုင်းကစခဲ့တာသဘောပေါက်လားဟေးတိချမ်းညံ့နဲ့စဉ်းစားကြည့်တော့ဒီဖြစ်နေတဲ့အခိုက်မှာပဲဒီရုပ်သဘောဒီနံသဘောတွေဟာဖြစ်လဲဖြစ်နေတယ်ပြက်လဲပြက်နေတယ်ရုပ်ပီဖြစ်ပြီးရုပ်ပီဖြစ်ပြီးယုတ်တိဖြစ်သည်ယုတ်တိပြက်သည်ပြက်တာတတ်တတ်မြင်လို့မရဘူးဖြစ်တာတတ်တတ်ကြည့်လို့ယုတ်ပါနေတယ်ဟေ့ဖြစ်တာကဒုက္ခလားပြက်တာကဒုက္ခလားလို့မေးရင်သစ္စာသဘောနဲ့ပြောရင်အဲ့ဒီယုတ်ကဒုက္ခသစ္စာဖြစ်တာပြက်တာမြင်ုံလောက်ကအနိစ္စ ानु ပတ္တနာညာဖြစ်တာပြက်တာမြင်ုံလောက်ကဒုက္ခ ानु ပတ္တနာညာဖြစ်တာပြက်တာကိုမြင်ုံလောက်ကအနတ္တ ानु ပတ္တနာညာပြက်တာကြီးပဲတစ်ချမ်းမမြင်ပါနဲ့ပြောလို့ပြောလိုက်ချက်ဖြစ်တာကြီးပဲတချမ်းရှာမနေနဲ့လို့ပြောလိုက်ခြင်းနေဟုတ်လားဘာဖြစ်လို့လဲရုပ်ရှိနေရင်ဖြစ်တာလည်းမြင်မယ်ဒီသိရက်ကလေးမြင်တဲ့အခိုက်မှာဟိုးတစ်ကိုင်းကနေမြေကြီးနဲ့ချိန်လို့သာဘေးဒါကဖြစ်တာဟေ့ဒါကပြက်တာဟေ့လို့တွေ့လိုက်ဒီနားလေးနဲ့ဒီနားလေးကိုပဲပြည့်ညတ်သဘောကိုပဲသူ့ကိုဖြစ်တာရောပြက်တာရောပြောလို့ရတယ်ရှင်းလားခုပြောတာတကယ်ပရမတ်သဘောကြတော့နေရာရွှေ့တာကိုမရှိဘူးရုပ်ဖြစ်လိုက်တာနဲ့ဖြစ်တဲ့သဘောပြက်တဲ့သဘောပါပြီးသားနံဖြစ်လိုက်တာနဲ့ကိုဖြစ်တဲ့သဘောပြက်တဲ့သဘောထူပါဦးခဲ့ခဏတတ္တရညာနော်နက်ဖြန်ရှိပါဦးရှိတော့ဘုံလားနည်းနည်းတော့ဒီလောက်တော့ဟောခဲ့မှနဲ့လူဟုတ်လားဟေးအရေးကြီးတာကဖြစ်တာမြင်ဖို့လားပြက်တာမြင်ဖို့လားဖြစ်တာပြက်တာနှစ်ခုလုံးမြင်ဖို့လားတချို့ပုဂ္ဂိုလ်တွေကဖြစ်တာပြက်တာကိုမြင်နေကြလေကုန်ဤရုပ်ကိုမမြင်တချို့ပုံကိုယ်တွေကဖြစ်တာပြက်တာကိုမြင်ညာလေကုံဤနံကိုမမြင်ယုံမရှိဘဲနဲ့ဘာတွေဖြစ်ပြက်နေတာလဲနံမရှိဘဲနဲ့ဘာတွေဖြစ်ပြက်နေတာလဲယုံသဘောနံသဘောမမြင်ဘဲနဲ့ဘာတွေဖြစ်ပြက်နေတာလဲဆိုရင်ကိုယ်အထင်နဲ့ကိုယ်စော်နေကြတာဟုတ်လားလူမတွေ့ဘဲနဲ့ဖြူတယ်မဲတယ်ဘယ်လိုပြောမလဲဟုတ်လားလူမတွေ့ဘဲနဲ့လှတဲ့အယုံဆိုးတယ်ဘယ်လိုပြောမလဲဟေးယုံအရင်မြင်ရမှလားယုံဖြစ်ပြက်ကိုအရင်မြင်ရမှာလား
ဖြစ်ပျက်လေးခဏထားပါရုပ်ကိုမြင်လိုက်စမ်းပါဖြစ်ပျက်လေးခဏထားပါနံလေးကိုမြင်လိုက်စမ်းပါရုပ်သဘောနံသဘောကိုမြင်လိုက်တာနဲ့ဖြစ်ပျက်ဆိုတာရှောင်မလို့ဘူးလူကတတ်တတ်အသားဖြူတာမဲတာကတတ်တတ်မဟုတ်ဘူးလူကတတ်တတ်အရက်ပူတာရှည်တာကတတ်တတ်မဟုတ်ဘူးလူကတတ်တတ်အယုတ်ဆိုးတာချောတာတတ်တတ်လို့မဟုတ်ဘူးလူကိုမြင်လိုက်တာနဲ့ကြံတာကရုပ်ကိုမြင်လိုက်တာနဲ့ဖြစ်ချင်းပြက်ချင်းအနိစ္စလက္ခဏာမြင်ပြီးနာမ်ကိုမြင်လိုက်တာနဲ့ဖြစ်ချင်းပြက်ချင်းအနိစ္စလက္ခဏာမြင်ပြီးဟုတ်လားရုပ်နာမ်ကိုမြင်လိုက်တာနဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာဖြစ်ချင်းပြက်ချင်းဖြစ်ချင်းပြက်ချင်းဖြစ်ချင်းပြက်ချင်းနေမြင်ပါသဘို့လို့တော့အားရပါရပြောလိုက်ချင်းမလုံးနဲ့တော့ကိုယ့်ဟာကိုယ်ဟုတ်တယ်လို့လို့လည်းပါဖြစ်နေကိုယ်ထင်တယ်လို့ကိုယ်လုံးနေကြတာလေဒါမြင့်လောကကြီးတစ်ခုလုံးဟာကိုယ်ထင်တယ်လို့ဟုတ်သလားမဟုတ်ဘူးသဗ္ဗေဓမ္မာအနတ္တယထာပညာယပတ္တိအထနိဗ္ဗိန္တတိဒုက္ခေဧတမေကောဝိတုဒ္ဓိယယဟန်တော်အပန်း900အရင်ဝတ္ထုကြောင့်နေလိုပဲတိုးတဲ့တရားတော်အထုံးတဲ့ယဟန်နာမဖြစ်လို့ပြန်လာဘုရားရှင်ကိုယ်တော်မြတ်ကြီးညံတော်ကြီးနဲ့ကြည့်လိုက်တော့ကတ္တဗ္ဗဗုဒ္ဓဘုရားရှင်ကိုယ်တော်မြတ်ကြီးလက်ထက်တော်မှာအနှစ်2000အနတ္တသဘောတွေနှလုံးသွင်းခဲ့ကြလေကောင်ကြီးအနတ္တသဘောတွေမြင်ခဲ့ကြလေကောင်ကြီးအိုးသူတော်ကောင်းတော့အဲ့ဒါကြောင့်မို့သဗ္ဗေဓမ္မာအနတ္တဆိုတာဟောပြီးတာတလောကလုံးကအနတ္တကိုထင်တယ်လို့တခုပါဟုတ်တော့မဟုတ်ဘူးရှင်းလားခုပြောတာဒီနေ့တရားမြန်မြန်ရခြင်းနီးလေးရှင်းရှင်းလေးတောင်ပေးလိုက်ချင်ဘယ်ဟာမှကိုထင်တယ်လို့မဟုတ်ဘူးဟုတ်လားမှန်ပါဘူးဘယ်ဟာမှကိုထင်တယ်လို့အဲ့ဒါဆိုတော့ကြည့်လေလို့အိမ်ပြန်ရောက်တော့အဖေကကျွန်တော်အဖေလားဆိုပြီးတော့လုံအဖေကကျွန်တော်အဖေလားဆိုဟဲ့ကောမင်းထင်တယ်လို့မှန်ညင်မှန်မှငါထင်တယ်လို့တော့မဟုတ်ဘူးဒါမြင့်အဖေကျွန်တော်သားအဖေသားလားဆိုတော့ပြည့်ညံ့သဘောတွေကထင်ညင်တယ်လို့ထင်လိုက်စမ်းမတတ်မှတ်ချင်တယ်လို့တတ်မှတ်လိုက်စမ်းမပြောချင်တယ်လို့ပြောလိုက်စမ်းမပရမတ်သဘောကတော့အခုပုထုဇဉ်စိတ်နဲ့ထင်တယ်လို့တခုကမှမဟုတ်ဘူးခုဒီလူတွေထဲမှာရိယာတွေဘာတွေများပါလဲ။ပိုင်းနေနေပြောပြပါလို့အရိယာတွေကဘလို့လဲလို့။ဩသူတော်ကောင်းတို့ပုထုဇဉ်တွေကတော့ကိုထင်သလားတခုမှမဟုတ်ဆိုတာကိုအခုထိမသိသေးပါ။ကိုထင်သလို့တခုမှမဟုတ်ဘူးဆိုတာကိုသိသွားရင်ဘာလေးပေါ်လာတာ။ဉာဏ်လေးပေါ်လာတာအဲ့ဒီဉာဏ်လေးအရေးကြီးတာ။ဟုတ်လား။ကိုထင်သလို့တခုမှမဟုတ်ပါလားလို့သိလိုက်ရင်ဉာဏ်လေးပေါ်လာတာဉာဏာယဒတနာယအနုဒရာယတံဘောဓာယဉာဏ်လေးပေါ်လာတာကိဉာဏ်ပေါ်အောင်ပြောကြအောင်ဆိုဟေးဒုက္ခဝေဒနာနောက်ကိုလိုက်နေရာဂကမိတယ်ဒုက္ခဝေဒနာနောက်ကိုလိုက်နေဒေါသကမိတယ်ဥပေက္ခဝေဒနာနောက်ကိုလိုက်နေအဝိဇ္ဇာမောဟကမိတယ်အဲ့ဒီလောဘဒေါသမောဟတွေလွတ်အောင်ဆိုရင်ဒုက္ခဒုက္ခဥပေက္ခဖယ်လိုက်ဘာပဲမြင်ရမှာဝေဒနာကိုမြင်ရမှာသတ်မှတ်ချက်ကိုဖယ်တာလူကဖယ်မှလားညံကဖယ်မှလားညံအားကောင်းသွားရင်ညံနဲ့မြင်သွားပြီအိုးသူတော်ကောင်းတို့အဲ့ဒါလိုမြင်ဖို့ရညံအရေးကြီးသည်အတ္တာဟိအတ္တနောနာထောကောဟိနာထောပရောတိယအတ္တနာဟိသုဒ္ဓံတေနနာထံလပတိတုံလပံဟေသူတော်ကောင်းတို့အတ္တဆိုတာဒီပယ်ရမယ့်တရားလားအာကုရမယ့်တရားလားဟမ်ပါဠိတော်ကြီးတလောက်ခေါ်နေတာကိုပဲအမလီသူတို့ပယ်ရမယ်တရားတွေအတ္တဟိအတ္တနောနာထောအတ္တဟိအတ္တဧဝအတ္တဒီသားလေးအတ္တနောနာထောကိုအာကိုစရာဟုတ်လားအတ္တကပယ်ရမလားအာကိုရမလားဟေးဂဏိညတရားနဲ့ပြောရင်ထင်းတယ်လို့မဟုတ်တဲ့လောကအနတ္တကြီးကိုထင်းတယ်လို့ဟုတ်တဲ့ကိုအတ္တလေးကိုအာကိုစမ်းမှာဒီပါဠိတော်တော့တလုံးတန်လုံးထင်းတယ်လို့မဟုတ်တာကိုထင်းတယ်လို့ဟုတ်တဲ့ကိုယ့်အတ္တကိုအာကိုစမ်းမှာကိုယ့်အတ္တနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်တွေရဲ့အတ္တကိုဘုရားရှင်ကိုရောမြတ်ကြီးအလိုကြအထံကရဆရာမြတ်ကြီးမိန့်ခဲ့သည်ဟေးအတ္တဆိုတာဘာလဲမေးငတ်လက်ငတ်ချီလားဆိုရင်မဟုတ်နိဗ္ဗာန်ရောက်ခြင်းကုသိုလ်ကကိုယ့်ရဲ့အတ္တကုသိုလ်ကကိုယ်ပိုင်ဥစ္စာဆိုတာကုသိုလ်တဲ့သူတော်ကောင်းတွေအာကိုရာကကုသိုလ်သူတော်ကောင်းနေအာကိုရာကကုသိုလ်ကုသိုလ်လောက်ရရင်ပြောလို့
Tu ra gong ni angunanga kudo kudo pime aloba adota amoha de yari. Hau la. Dami biomyan bianai. Madurori angunanga akudo. Madurori angunanga akudo pisime loba adota moha de maduro. Maduro sura zagalu yangi ne dikano. Tosu dite bani mabala bau dite ro. Madurori angunanga bale loba adota moha. Bajong loba le continue timbido jinaja lego e. Dodane continue timbido machinaja lego e. Mohane continue timbido. Bama matibe yam puni pioni janija lego e. O durogono adahi adanon nato. Kuko go ago durogon pisibo adwe ada ago pa adale kudo. Hola. Shenla. Tapi di luar kudo aku ini, aku sih memang sih belum betul lagi lah. Haulah, tapi kudo aku ini ni mana yang mesra, mian mula. Ni mana yang melu sehingga macam tempat aku dah. Hey, kau tenar lah, haul mahal. Dalam loka lama lor, kau tenar lor mahal. Kau kudo garo, kau tenar lor. Hey, dah naga ni mana yang nengda? Ti laga yo, tama di ga yo, pinya ga yo. Go ada lo tenar lah, putu zin tenar tenar lah gua hau ni. Cina kini kau jenah ada. Go tenar lo, hau mahau, mahau daga daloga lo ananda. Go tenar lo hau daga vale ada, bah ada le. Kamu tak ada sama dari ni yang nasale. Aku doga makau mu, kau ni masih muka ada mahubu he. Aku doga kau ni nggak ada. Nggak aku ama. Kudu aku nibadi, tada uria tadi temari penyari aku nibadi, alova adota amoha di aku nibadi, he alova le aku tare kama, lova le tukha urna nao malaydo raganudi aku peri. Adota ku aku tare kama, dota patika le tukha urna nao malaydo, patika nudi aku peri. He alova adota amoha amoha go agotare bogo di upika wirnama moha lo kore awaiza nudiya awaiza na go malaydo awaiza nudiya go pedi alova adota amoha ga peda ku agoziya alova adota amoha di alova liriga tada uriya tadi tamari pinyane twedi adota amoha liriga tada uriya tadi tamari pinyane twedi mamyere loka di ma mye onko nivo Cina, mamiere loga di ma, mie angku nebo, senyere loga di ma, china angku nebo, kuthen lo mahode loga di ma, turu kong ni atene kuho kong nebo, hula, tapi daya tonge cungno dawa be pika, anisa ye, duka ye, anada ye, anda ye. Tenai di di kau hoca lagi cerita, hawa hawa, elu mau hawa, ha? Oh, zaid ni dulu ya, bubu dah dah lupa. Kubiar ada mana le lah? Kau kau tu pilih ni cipa, kau kau tu pilih ni cipa. Segelung pali di ne, oh, piolu nasung masuk lo, kini pali show biro, pali ni luna le de pali long le biar biar. Tolonganong kuthen lo, mahu gure. Dan kuthen apa le? Alova adota amoha tada uria tadi temari binya turugang daya kuduga kau ne sura kuthen. Ria menya mayau di benet game menyi buno. Putu sen turugang sini kuthen ye. Ada hi ada non nato ada lo kore kudolego aku lagi sama. Bahlo ada go kudolo piora le ada daya go aku lagi sama ada go daya lo piora le soye. Adahi adono nato kohi nato parodiya kutiya kukudu kukan kusan kunyangan lwebiro patuma agulumya. Hola. Kohi nato parodiya adanahi tudhantina tudhantina lima yinjibide adapyantan liye lumay adamu. Kukuku souma thade souma dade turogongta adam line dhaliye. Tata uriya tari tamari bhenya. Lima yang jadi aloba adoda amohan line dahli ini nathan lavadi daunlaban nathan aku ya asyik je daunlaban ya daun ya gede nebangu lavadi ya badi
အဲ့ဒါနဲ့ပဲနိဗ္ဗာန်စံဝင်သွားကြသည်ရှင်းလားအနတ္တကိုလောကကြီးအနတ္တကိုကိုကလိုက်စိတ်ပူနေရမှာလားအတ္တလေးနဲ့နေရမှာလားရင်ကျေးတဲ့အတ္တလားမိုက်တဲ့အတ္တလားရင်ကျေးတဲ့အတ္တဆိုတာတရားရင်ကျေးတဲ့အတ္တဆိုတာကုသိုလ်ရင်ကျေးတဲ့အတ္တဆိုတာအလောဘအဒေါသအာမောဟတတ္တဝရိယတတိတမာတိပညာမဂ္ဂင်၈ပါးဘောဇဉ်၇ပါးတမပ္ပဏ၄ပါးသတိပ္ပဏ၄ပါး။အိုးဘောဓိပက္ခယ39ပါးပေါ့။ဟုတ်လား။နားလေလား။ဒါမြင့်တရားဘလို့အာထုတ်နေကြရမှာလဲမေးရင်။အနိစ္စလက္ခဏာကိုအနည်းမနတော့ရော၂၀ရောရှုပ်နေ။တေချာဉာဏ်နဲ့စဉ်းစားပါတော့။လောကကြီးဟာမမြဲတာကိုသိထားရင်ပြီးတာ။ကိုယ်တရားမြင်အောင်နေအဲ့ဒါတရားကျင့်တာဟုတ်လားလောကကြီးကဆင်းရဲတာကိုသိထားဘုခုတ္တရနေကိုကဘယ်လိုနေရမှာလဲလူချမ်းသာစိတ်ချမ်းသာဉာဏ်ချမ်းသာအောင်နေလောကကြီးကကိုထင်သလိုမဟုတ်ကိုစိုးကိုပိုင်ကိုနိုင်တာဘာကမှမရှိဘူးလို့သိထားသိထားပြီးတော့တကယ်တမ်းကျတော့ကိုအတ္တလေးတဲ့ကိုသူတော်ကောင်းတက်လေးတော့ကိုပိုင်ကိုနိုင်ကိုဆိုင်အောင်နေအဲ့ဒါတရားအထုတ်တာဟုတ်လားအမလီတချို့ကအနတ္တကိုမပိုင်ဘူးကိုနင်းစိတ်ရောနင်းပိုင်လို့ရလားနင်းညံရောနင်းပိုင်လို့လားဆိုတဲ့အခြေအနေကယုံ nant ခတ်သိမ့်ချုပ်ငိမ့်ပြီးနိဗ္ဗာန်ရောက်မှာဟုတ်လားကိုစိတ်ရှိနေကိုစိတ်ကလေးသူတော်ကောင်းစိတ်ဖြစ်အောင်တော့နိုင်ရမှာပေါ့ပိုင်ရမှာပေါ့တဏ္ဍဝရိယတတိတမာတိပညာတွေရှိဒီသူတော်ကောင်းတက်တွေကိုစိတ်ထဲမှာတွဲနေအောင်တော့ကိုနိုင်ရမှာပေါ့ပိုင်ရမှာပေါ့အဲ့ဒါလို့နိုင်အောင်ပိုင်အောင်လုပ်နေတာကိုဘာလုပ်နေလဲခေါ်တာလဲတရားအထုတ်တဲ့ခေါ်တယ်ရှင်းမလားမမြဲတာနဲ့မြဲတာဆင်းရဲနဲ့ကိုထင်တယ်လို့ဟုတ်တာနဲ့ဒါမြင့်ဥသိကိနာ၃ညလုံးတရားဟောတာဘယ်နှကြောင်းအဲ့ဒါပဲ၃ညလုံးတရားဟောတာ၃ကြောင်းဟင်ဒီကုတော့ဒါလေးဟောပြီးထပြန်သွားတာလားအဲ့တော့ဘုရားရှင်ကိုရောမြတ်ကြီးဓမ္မစကဘုဒ္ဓနာ၃မိနစ်လောက်ပဲဟောပြီးထပြန်သွားသလားဆိုတော့ထလေပြန်မသွားပါဘူးတဲ့ဟိုလိုဒီလိုပဲဟောခဲ့တဲ့အချိန်တွေများပါပြီဒီမှာဟိုလိုလက်ဟောဒီလိုလက်ဟောနာနဲ့မိုးတောင်အလင်းရောင်မရအလင်းရောင်မရသေးတော့တောတာပဲဟိုမဲသူတို့ကဖြစ်မဲ့ပုံဖြစ်မဲ့ပုံကြနေနဲ့ပေါ်ပေါ်မလုံးနဲ့နော်အပြင်မှာဘလောက်ဟန်ဆောင်ဆောင်အိမ်မက်ထဲမှာအဲ့ဒါလေးမမင်းအဲ့ဒါလေးသဘောပေါက်ရင်သိပါလေကိုဟာကိုအိမ်မက်ထဲမှာဘာတွေမက်နေကြသလဲပကတိအိတ်တဲ့ထဲမှာလေကိုလှုပ်ချင်အောင်လှုပ်နေသလိုကိလေသာနဲ့အိတ်နေတဲ့သွားရင်ရရင်လျောင်းရင်ထိုင်ရင်လည်းကိုလှုပ်ချင်ရကိုထင်သလိုလှုပ်နေကြတာကိုဟေးကိုထင်သလိုလှုပ်နေတဲ့လောကကြီးကိုထင်သလိုဖြစ်နေတဲ့လောကကြီးထဲမှာကိုထင်တာအဟုတ်ဖြစ်တဲ့ကုသိုလ်အလောဘအဒေါသအာမောဟတတ္တဝရိယတတိတမတိပညာဗောဓိပက္ခယ39ပါးစတဲ့သူတော်ကောင်းတရားတွေရှိပြီးမြဲလိုက်စမ်းမှာသူတော်ကောင်းတရားတွေရှိပြီးတော့စိတ်ချမ်းသာဉာဏ်ချမ်းသာလိုက်စမ်းမှာလူလဲချမ်းသာလိုက်စမ်းမှာသူတော်ကောင်းတရားတွေရှိပြီးတော့ကိုထင်တာဟုတ်တယ်သူတော်ကောင်းတရားဓမ္မအစစ်လို့အဲ့ဒီအတိုင်းလေးအထင်လေးနဲ့ဟုတ်တဲ့အတိုင်းနေလိုက်စမ်းမှာတဲ့အဲ့ဒါကိုတကယ်နိဗ္ဗာန်ရောက်အောင်တရားအထုတ်တဲ့အလုတ်တရားအထုတ်တဲ့အကျင့်တရားအထုတ်တဲ့သွားရနိဗ္ဗာန်သွားရလမ်းမယ်လို့သဘောပေါက်ပြီးတော့ကြင်ကြံကြိုးကုပ်အထုတ်နိုင်သဖြင့်မိမိတို့ပြုသည်မြတ်ကုသိုလ်ပြောသည်မြတ်ကုသိုလ်ကြံစည်သည်မြတ်ကုသိုလ်ပုထုဇဉ်ဘဝနဲ့လည်းကုသိုလ်သောတာပန်ဘဝနဲ့လည်းကုသိုလ်တဂရကံဘဝနဲ့လည်းကုသိုလ်အနာဂံဘဝနဲ့လည်းကုသိုလ်ကုသိုလ်တရားတွေစိတ်မှဆွေးပြီးတော့ကုသိုလ်ကိုလွန်မြောက်နိဗ္ဗာန်ကိုရရောက်တဲ့ယဟန္တာအဖြစ်နဲ့နိဗ္ဗာန်ကိုဒီဘဝမှာပဲစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း